现在呢，那些那草原的公有土也算的嘛，或者阿多地阿罗皮巴嘞。ยังต้องแน่มาเลยไหมตรงนั้นนะยิ้มบ้าเลยยิ้มบ้าบินบ้าเลยพี่อาจารย์รีเรียมาเลยไหมตรงนั้นเนี่ยป่าหมดละคุณอาเบลเลยจะมันจะจับมาสิเนี่ยย่ำมันดีมาขาดีชอบแล้วเจ้าดาวอยู่แล้วเนาะไอ้น้องทุกคนเลยไหมที่บริการมูบ้ามาเสียงเลยไหมพอพิเศษขาดีพระมรณะเนี่ยถือว่าได้เจ้าดาวไอ้ลูกเจ้าดาวตัวขาดีอะไรหรอเจ้าดาวเจ้าดาวเราโอปัญมาโซอุดานได้มาเสร็จในบาลีทุกขาสาติปูนาปูนาครับสาติเดียร์เราเช่นปูนาปูนาพามาทัชกุศลเดียร์ลูกสาวจอร์บอลตีสาติยาไม่ตีแม่งยาเราดูดูปูดาบาลีตีสาติโอปูดาบาลีนี่แกพันธุ์ดูไม่ตีแม่งยาเลยทุกคนทุกการตั้งราหูมาไม่ตีดูดิที่ป้าจำเขาได้เออลูกที่เด็กเด็กสาดิบุไม่ตีหรอกเออลูกที่เราสาดิบไม่ตีเลยข้าเจ้าถ้าคุ้มมาไม่ตีแล้วก็คุ้มแล้วจุดนั้นที่เด็กไงน่าปีหรอกจุดนั้นเด็กไงน่าปนจุดนั้นเด็กไงน่าเด่นเลยข้าเจ้าที่เราสูตันยูดูรู้ยิงกูดูรู้รู้ไอ้สาริฮะจุดนั้นเด็กไงน่ามามาไอ้ข้าพี่เนี่ยมาดันเดียมาพอละไอ้มาดันเดียในข้าจะรอสาธิตมาเนี่ยปฏิทันเนี่ยกันเขาเดี๋ยวปฏิทันเนี่ยพี่เนี่ยเราเรื่องเนาะปาลีโรเทมากูใจใหญ่ปาลีโรพี่เนี่ยเราบอกยาไอ้เรามาดันเดียทารีลุสโรปาลีโรบอกแต่เจ้าทารอที่ตัวดันยาเรื่องนี้บอกนกทองก็มานกทองนี่สโรเทสจะว่าดูเชียร์อยู่ยังว่านกทองไหมเชียวยาวอะสาดิอุชาวเอสาดิชาวเนี่ยขัดจาโรเอสาดิอุปโอกุนิอ่อนเลี้ยงกุนิอ่อนเฮียชาวมีธุรกิจเองอาสาดิไม่ไปแค่มาประเทศรีนิจิเนุแต่ละเอ็ดลูเวอร์ขารสัมผูจิเนุตาจูจิเนุเอริตุนิเนุเรียบร้อยเลยมาคุปานี่ตาตาดีเอ๋พ่อเองบอกจ้าเนาะตาเรียบร้อยพ่อเองบอกเนาะตาดีตาเมรณาเอ๋พ่อเองเมรณาสุดที่เลยเว้ยเอ็ดลูเว้ยตีทุ่งตัวราดีเอ๋ปกอมิเชปาราดีเจ้าเนี่ยปารีโรสุเรหายากว่าพี่อ้นี่ดูสิโอ้เจ้ามันจะตาปานกับปกุลีมาเกิดจากอะไรตุลพี่อ้นจะรู้ก่อนเนาะตีจะมาเร็วตาบอบีโอมันเด้งเงินว่าเราโน่นเนี่ยท้องยามสาบีดินบีมาราสานิตจาราโอ้ยนะเออสาบีดินบีเนาะนู่นเนี่ยติมาชาวเนาะเนี่ยสาวเบลเนี่ยไปมาทำไมอ่ะลูกดอกละก่อนเนาะไอ้สาวเบลก็ไม่คิดเรื่องอะไรหรอกนู่นเนี่ยชาวนู่นเนี่ยชาวลูกแต่แกเว้สาดีโอตีเรดัวสาดีชาวเนาะมาเปียงเลี้ยวขึ้นมาบ่เนาะรามรณะตีเรดัวแต่รามรณะชาวเนี่ยแบบมาเปียงเลี้ยวขึ้นมาบ่เนาะคุณโอที่ตอนนี้เดินไงนะพี่ไอ้เรียดดิษฐานี้เอาเล่นชูไล่ดาวข้าพิจารณาดูสุเรขจารอที่เดียดดิษฐานานี้สรุปถ้าดิษฐานาจ้าเนี่ยเนี่ยเดียคนเทล่าวะนะเนี่ยเนี่ยเดียคนเทล่าเอ้ยเราดีนี่ดีใจยิ่งมาเขาเนี่ยจะอะไรคนเดียร์อ๋อเดียดดิษฐานานี้เดียดดิษฐานาติงแค่บอกมามีรอบเองแต่เขาเข้ามาพอแต่เดี๋ยวดิ่งไงนะปรมาจารย์ที่สาวติชิรันเตียงก็เตียงบ้าดีเตียงบ้าดีลูกสุริยจังโง่แต่เดี๋ยวดิ่งไงนะทำไมมาเสียดาพี่จะมาป่านี่เราเดี๋ยวไปตีอะไรลูกพี่ออกมาก่อนเนาะทีเดียวมาแต่เดี๋ยวดิ่งไงนะมาซีริสยีมาดันที่ไหนกระทาวุธจันยี่ก่อนเนาะที่กระทาวุธจันยี่เจ้าตนารีมีอาชีมีจันยันยันที่จะจ้าจ้าเลยใช่ไหมแต่สาวมีนั่นจะเกลียภาเลลุสปุกโลอุบาลวดีติสิกาธาปรมัตถินาตลุบยอดนะปุกโลอุบาลวดีปุกโลปุกโกอุบาลวดียาตลอปุกุสยานิลาบ
ติสิกถาปรมัตถินาติสิกถาสระตะมาอาศิณะกองปรมาอาศิณะกองอยากเห็นละลูกขอจะรู้มีเลยนะบุกเราบาลาวดีติสิกถาปรมัตถินาสระนั่งอยู่ขอจะรู้ย่อมอย่างโอ้โหแต่จะเรียกต่างนานาเนี่ยกระทำมาจะเรียกอะไรนะเนี่ยกระทำมาโอ้บุกเราบาลาวดีติสิกถาปรมัตถินาสระปู่กูอาศิณะเนี่ยปรมัตถียังไม่ยากเลยอาสาโรกระทาวทุเยพยัตนาดีเนี่ยหาเกโจง่ายหรอกมีจับสีจาเลยอาสาโรมีกุนะกองว่าสิ่งเนี่ยสุดเลยเขาเดี๋ยวกองว่าสิ่งเนี่ยพิเศษเลยแต่เราว่าสร้างเลยทำเลยนะไอ้ตัวเจ้ามันสิ่งใดที่ยังไงนะโอ้เรียนที่แต่ตัวรุ่นนี้เด็กติดตาหนาติดไงนะลูกลูกย้อมมาหมดยันเนาะเออลูกมีลูกสโรติดยังไงนะมีตัวอะไรขัดยันโอ้ไอ้ที่เจ้ามันไอ้เราตามมูเนี่ยเนี่ยตลับตามราดประดับเย่เนี่ยสวยเนี่ยเลิกทาปีหรือสวยขนาดเนาะนอกดีพี่ยายจะมาเร็วสาวยากอยู่สวยขนาดเนาะเรียกดิษาปอนให้มาเลยอ่ะเรียกดิษามาปอรอเวเนี่ยสาวนี่จะอีหรือสวยสิเอ๊สาดีอันเนกูเป็นลูกดีมาเลยอ่ะสรามาณะอันเนกูเป็นลูกดีมาเลยอ่ะตอนนี้ลูกเลี้ยงสิเนาะเรียกดิษามาปอเองเท่ากับดีโอ้เนาะเรียนเล็กมากอริยติสามาบ่อยเห็นทุกข์อริยติสาไม่ดีทุกข์อริยติสาปาริโลไม่ดีอะองค์นั้นสุดเลยจ้ะลักษณะไม่ดีลักษณะปาริโลไม่ดีอะเลยลูกทีนี้ลักษณะเชียงไม่ดีลักษณะเชียงอะประตูขี้ลูกเลยลูกทีนี้ตามแนวอุตส่าห์ที่เชียงมาหมดละตั้งรับเยี่ยมหมดละจ้ะตั้งรับไม่ดีโอ้เนาะแต่ตันตรายะโลมันไม่ดีมาโอ้ตันตรายะสิ่งใดที่เป็นกามาวุไม่ดีวิบากาวุไม่ดีกิเลสาวุไม่ดีทีนี้ใจเอาไม่ดีอ่ะเนาะไม่ดีล่ะผู้ชี้ป่วยตะนี่ตรงอ่ะพุ่นนี่ล่ะไม่ดีรู้ပြောล่ะหมอกูทีนี้ใจเอาไม่ดีล่ะทีนี้ใจเอาตันตราสระหาจุรุมาอเนี่ยเปี่ยวสกาลงไม่เข้าล่ะอเนี่ยก้าวลงไม่ได้สกาลงเจ้ามันถึงเนาะจงอยู่เลยมุ้ยสุริหันอยู่บ่อยันเนาะแต่ถ้าเรียกว่าเราชินี่ได้ประจวบด้วยด้วยเนาะเฮ้ยเนาะแต่เนี่ยเราอันนี้ตะเกียกเข้าใจตัวเองยงจูว่าเลยก้าวไม่ยาวเลี้ยมุ้ยเลยก้าวลงไม่ยาวประจวบเนี่ยด้วยเลยก้าวลงไม่ยาวบ่เนาะคุณเลยตั้งใจสาวเนี่ยก้าวลงไม่ยาวเนี่ยก้าวลงไม่ยาวลูกสุราก้าวตั้งไปเลยก้าวจาระบ่วิลินาบินยาวทั่วดาวก้าวจาระไปเนี่ยอาจารย์นั่งเตียแล้ว90แล้วจ่าได้คําบ่ตะเดียตรุธะนี่หายนะติมิโลเตียแล้ว90แล้วขึ้นได้คํามาเยอะเลยมิลินะปัญญาวุฒุมิลินะปัญญาวุฒุมาตันตาระกถาสุบิ๊ดมิลินะมิญญะเนี่ยสุบิ๊ดตันตราโหเปลวารุญญาลุอจินากดีนะโหมีได้คํามาดีบวชเตมีนอกบวชขึ้นตาบ่นอกบวชเตมีแล้วนอกบวชขึ้นตาบ่บ่นอกบวชเตมีดีบวชขึ้นตาบ่ดีบวชเตมีแล้วนอกบวชขึ้นมาบ่ตุติยุပြောသွားတာဗျအဲ့ဒါဘဝရည်ရဲ့မပြတ်တည်းလက်ဖြစ်နေတာပဲလို့ဒါပြောနေတော့တိတ်ပူလာဟောင်းတာတွေဖြစ်တဲ့ဇာတွေကအပြောရင်တော့အဲ့ဒါဒီကနေ့ခေတ်တိကျမှပြောတဲ့ဇာတွေမဟုတ်ဘူးမိလိဒပညာဝုထုဆိုတာနေ့2000လောက်ရှိဒီနေ့ကကြမ်းကြီးတွေ့ရင်အခုနောက်တော့ဓတိယသရုဒ္ဓတင်လာရင်လားဆိုလို့ရှိရင်နေ့2000နဲ့100လောက်ရှိဒါနဲ့400လောက်ကတင်တယ်လို့ဆိုတော့ဟုတ်တယ်သရုဒ္ဓတင်အဲ့တော့တိတ်ဟောင်းနေပြီတိတ်အိုးနေပြီဖြစ်တဲ့အတွက်တကယ့်ကိုမှန်ပြီလို့ဆိုတာမျိုးတော့မလွဲမသွေထင်ရတော့မှာပေါ့ဗျာအဲ့ဒီတုန်းကကိုယ်ကတန်ခါးမသိဘူးကြည့်တန်ခါးမှမသိနေဘူးလို့ဆိုလို့ရှိရင်ဘယ်လိုလုပ်ဓမ္မဝုတ်သိတယ်ပြောပါမယ်ဘယ်လိုလုပ်ဝိပါကဝုတ်ကိုလည်းသိတယ်ပြောပါမယ်ဘယ်လိုလုပ်ပြီးကိလေသာဝုတ်ဆိုတာကိုလည်းပဲကောင်းကောင်းထင်ထင်မြင်ပြီးသိတယ်ပြောပါမလို့ဗျာကိလေသာဝုတ်ကိုကောင်းကောင်းထင်ထင်မမြင်ကိလေသာဝုတ်ကြောင့်ကာမဝုတ်ဖြစ်တာကိုဘယ်လိုလုပ်နေတာလဲကာမဝုတ်ကိုလည်းပဲပြင်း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 မမြင်ဘူးလို့ဆိုလို့ရှိရင်ကာမဝုတ်ကဝိပါကဝုတ်ပြောင်းတာကိုသူဘယ်လိုလုပ်နေပါလဲကဲဝိပါကဝုတ်ကလည်းပြင်းပြင်းထထမတည်ဘူးလို့ဆိုပါတော့ဝိပါကဝုတ်ကနေပြီးတော့ကိလေသာဝုတ်ကိုပေါက်တာကိုဘယ်လိုလုပ်ပြီးပါလဲတကယ်ဘယ်လိုမတည်ဘူးတော့အဘဘူးမသိတာကိုဒီနေ့အထိတည်တည်တက်ခါရအမိမြင်ကြည့်ရနော်
จุดุสีโรรีรุดดมโรรีรุดไฟโตจ้าละบ่โตจ้าละบ่เนาะโตจ้าวิเมโตจ้าวิเมเอริวุฒิมาเยเลปะปุญเนี่ยสัตว์เลี้ยงมาว่าတော့ตะเกกูมันนี่นะครับตรุเอริใบแทงเนี่ยပြောလို့ရှိရင်မျက်စိမမြင်တဲ့သူတို့မဟုတ်သိမ့်မောင်းနေတဲ့အမောင်းထဲမှာလမ်းပါတယ်လို့ပဲဆန်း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 နဲ့တွားနေတယ်လို့ဆိုတာသူ့ရဲ့စကားအပန်နေရာကိုကပေါ်နေတယ်လို့ပြောချင်လို့ရတော့ဘာလို့လို့ဆိုရင်သူတို့ရှင်ပြူတော့ဟာတကလဝဋ္ဌဒုက္ခနေတရဏနိဗ္ဗာဏတ္တတိသိကရဏခါရတယ်ဒီတော့ဒါနဲ့ဆက်လျက်ပြီးတော့ဒါကျုပ်တို့ရဲ့ဆောင်ပုံကြီးဖြစ်နေပေါ့နော်ကျုပ်တို့ကျင့်ဆောင်ရမယ်ကျင့်ဆောင်ရဆောင်ပုံဘယ်တော့အသက်ဝင်အောင်ပြောနိုင်တယ်လေဒါကြီးတို့လည်းတကလဝုဒ္ဓဆိုရပါပဲလို့ဖြစ်မှာလေတော့ဝုဒ္ဓလုံးစုံသောတန်တရာဝုစင်းရဲ့မှကျွတ်လို့ထမြောက်ရဖြစ်သောနိဗ္ဗာန်ကိုမျက်မှောက်ပြုပါခြင်းကျုပ်ကကောင်းတော့တူကူကောင်းနေတာအစီတကသာသာသာတကဘယ်လိုမှကိုတခါတည်းမလွဲနိုင်နိုင်လဲဟာနော်ပြီးတော့ရဟန်းခံတဲ့အခါမှာဆိုလဲပါဖြစ်တယ်ဆိုအုံလုံးမတူအုပ်တယ်တူနေဒီတန်တရာကိုကျင်းရနေပြီးတော့ကဲတင်တော်မူပါထုတ်ဆောင်တော်မူပါသိလေးနဲ့တဲ့အကြောင်းအရာနော်သိလေးနဲ့တဲ့အကြောင်းအရာတွေပြည့်ပြည့်ဒါတွေကဆူယိုးစကားမို့ဆူရတာညာတွေပဲရှိတယ်ဆိုရတဲ့ဒါမနေလောင်းရဟန်းလောင်းရလည်းပဲတတ်တာမသိဘူးဆိုဖို့ရတဲ့လမ်းညွန်တဲ့ဆရာဥပ္ပစေဆိုတဲ့ပုဂ္ဂိုလ်ရလည်းတတ်တာမသိဘူးတန်တရာမသိတော့ဒီစကားကိုပြောပါစေတော့တခြင်းဆိုတော့သူ့ဟုတ်ကလေးလေးတွေအိုချမ်းကွဲကလေးတွေနဲ့ဒီပြပွင့်လေးတွေတင်းရွက်ကလေးတွေကိုကိုပစ္စည်းတွေလောက်ပြီးကလာရောင်းဝယ်နေတဲ့အခါမှာပြောတဲ့စကားမျိုးလောက်ပဲအိပဲသူတို့တွေလည်းတကယ်တမ်းသူတို့ပါလေးတွေချင်းတွင်နေတဲ့ဒုပ္ပစီတွေနဲ့ပိုက်ဆံနေတဲ့မပါဘူးမလို့ပြောနေတာကတော့ပြီတော့ကလေးလေးတွေကစားနေတဲ့အခါမှာလည်းကြားဘူးပါပဲ။ကျုပ်လည်းကြားဘူးတယ်။ကြားဘူးတော့ဟာဒီကလေးတွေတော့ပြီးတာပဲတကယ်ဈေးရောက်နေတာကြားနေရပဲလို့ကျုပ်ပြောတယ်ပါ။အာကျုပ်တို့ကတော့များများမတွေ့ဘူးပေါ့။တခါတရံကလေးတွေ့တဲ့အခါမှာတော့စိတ်ထဲမှာကိုထင်ထင်ကြီးကြီးကမြင်သွားတာပေါ့တော့ဟာလို့တကယ်ပဲဟာလို့အခုကျုပ်တို့ဒီတင်နာဝကြားတဲ့ကိုယ်ရင်ဝဝရဟန်းဝဝဝကြတဲ့အခါမှာဆိုရတာလည်းပဲအဲ့ဒီကလေးတွေကပြောသလောက်ပဲညကျုပ်တို့တွေလူကြီးတန်းကြီးပေးပြီတရားကုန်လားတစ်ထောင်ကုန်လားတစ်ထောင်ကုန်တစ်သိန်းကုန်ဆယ်သိန်းကုန်သိန်းတရားကုန်လားဘလောက်လူလူအဲ့ဒါဒီတိုင်းဒီတိုင်းပဲနော်မယံပန်းဒီပန်းဒီချစ်ပြားမယံပြားတကြီးတော်ဒီတော်မတို့ဒီသံသာရဝဋ္ဌဒုက္ခတော်သံသရာဝဆင်းရဲပေါ့ပါသူတို့ယူကြတာသူကြတယ်တကယ်တန်တရာကိုသိရင်တုပ်ရင်အဲ့လိုအတန်မျိုးနဲ့ရွံ့နိုင်မယ်လို့ဖြစ်ဟုတ်တော့အဲ့လိုအတန်မျိုးနဲ့တလေးလျှောက်တန်လေးပြခုနကကျုံယူကြတဲ့အတန်မျိုးရဲ့အတန်ရဲ့တန်ခင်းကြီးကိုလည်းကွာမသိတဲ့အတန်ကြီးပြတော့လိုက်ရောဟုတ်မသိတဲ့အတန်ကြီးတန်တရာဝဋ္ဌဒုက္ခတော့တန်တရာဝဖြစ်ရဲ့ဘောင်းကဘောဇနခါရကျွတ်လို့ထမြောက်ပါခြင်းကျိုးပါနဲ့တော့မသိတဲ့အတန်ဗျာသိရပဲဒီလူပြောနေပါတော့ဗျာတော်ဟောဒီပဲသုံးနေပါတော့ဗျာတော့ဥပမာကိုယ့်ရကစိတ်ကလေးတစ်ချက်သားလောက်ကိုသူများကိုပေးရမယ်ဆိုဦးတော့စိတ်ကလေးတစ်လုံးလောက်ကိုသူများကိုပေးရအောင်မယ်ဆိုဦးတော့ခုနကပြောသလိုတန်ခင်ကလေးနဲ့ကြောက်ပြီးတကလားတခါတည်းပြောပြီးပေးနိုင်ပါ့မလားဗျာတော့တကယ်ကိုပေးတဲ့ဆိုရင်ကိုပဲအနန္တောင်သိခဲ့မှာမဟုတ်ဘူးနော်ကိုပေးတာဟာနော်ជីတုံလုံးလက်တုံလုံးအဲជីတုံလုံးလက်တုံလုံးနဲ့တကယ့်ကိုမြတ်노တနာဖြစ်ပုံကြောင်းမျိုးဟုတ်ကဲ့နော်ဟိုတစ်ခါကလည်းပဲတိထင်းမြင်လို့ဒီပေးတဲ့သူဘက်ကလည်းတိထင်းမြင်လို့ဆိုတော့ပို့ပြီးတော့ချက်ချက်ရဲရဲနဲ့တတ်တတ်မှတ်ဖြစ်မှာနော်အခုအဲ့လိုမဖြစ်ဘူးဗျာအဲ့လိုမဖြစ်ဘူးတိတ္တရာလူရလဲဒါန္တရာဝဋ္ဌဒုက္ခတော့မောဇနခါရပဲနော်ဘေးဒါန္တရာကိုတိရဲ့ဘယ်လိုလေးဘက်ကပြောနိုင်မှာတော့နော်အဲ့တော့ဘုန်းကြီးမပြောရတဲ့ဘုရားလို့များတော့ပြောပြီးလိမ့်မယ်ခင်းတယ်အဲ့လိုမျိုးလို့ပြောရင်တော့သူကကုန်ကြရတဲ့ငွေကြီးဆိုတာကတကယ်ချွေးနဲ့သွေးနဲ့ကိုပြီးပြင်းပြင်းလှုပ်ထားတာဗျာအခုကတည်းကရှားလေးကပေါ့ပေါ့လေးဆိုတော့ကိုပေးရတဲ့ဟာတောင်းမှညော့သွားမယ်လို့ထင်သွားမှတိုးရရတယ်ပေါ့ဗျာတော့အဲ့ကြောင့်လို့ဘုန်းကြီးမပြောရတဲ့ဘုရားဒီတော့ပဲပြောပြရသေးလို့ပြောမယ်ခင်းတယ်ကျတော့အဲ့တန်တရာမသိဘူးဗျာတော့အဲ့တော့တန်တရာမသိနေမှာတော့ဒါလိုလုပ်ပြီးတော့တန်တရာရဲ့ဝတ်တည်ဖြစ်တဲ့ကိလေသာကံဥစ္စာတွေပြီးမှာတော့ဗျာ
กิเลสกังวลดีไม่ตีได้แต่พอกามิสากังวลร้องกามาสิเลสากังจูร้องแต่ไรตัวยุ่งจีบเอาหนีพี่เลยเฮ้ยรู้ไหมเดี๋ยวมาบูเดมาดูดามบูดาวาโกยพยานเนี่ยถูกต้องตะเกร้อกังตีเป็นดูเจ้าหน้าตัวเฮ้ยรู้ไหมเนาะกังไอจูตีเองเลยเว้ยตัวชักกันแต่รู้พ่อตีไปลูกไหนมาดูไอ้เราเจ้าไม่เสียกังเล่มดีบูกังจูเล่มดีบูกังไอจูเห็นเด็กกังไอจูเย่จูเล่ไม่ดีไอ้รู้ไม่ดีไหนมาโอ้ตะเกร้อซาตีรู้สัวเรื่องอะไรทุกข์ชาติมุนะบุญนามะဖြစ်ဖြစ်อยมันติมาชาติเวဖြစ်ဖြစ်เทศาติเวဖြစ်ဖြစ်ญาพระฮ้อเด้พระเอ้เตตนาเรมาปาวินเนชาติตีชาติอ่ะรอเบยมาอมิไคเทมาปริติณีดาหุบบ่รู้ตีณตาริณဖြစ်ล่ะเด้ลุเสอโอภาวาติกาบ่เด้ตะเกรอโอภาวาติกาณณีตั้วဖြစ်มาสิยยุตวะ16นิดตบี16เนี่ยตาหลอกตั้งดิขึ้นมาโหตั้วพี่รอตุ่นะมิเกญีเนี่ยวานเนี่ยโหแลตั้วเวเนี่ยมาบ่ถูกเด้ตู้มวยพาไปเนี่ยมาแล้วบ่ถูกบ่เนาะณตองมาถ้าไม่ติล้นลูกบอกอ่ะเนาะอํานาจได้เลยเนาะเค้าตะเกลูตู4บาโหเนี่ยดิโลอัดနေได้อาจารย์นี่โหกูๆญีๆท่องๆเยอะๆลงไล่ไปเลยสุดเลยเค้าเวผู้ยาอ๋อสุดะลูกี้โกไหนก็เว้ยถ้าผิดตัวอ่ะเนาะโหดเนาะแล้วสุดอ๋อดีอ่ะเออถูกแล้วก็ต่อเออไม่ได้ไปหนีเนี่ยอ่ะโหน่ะผิดกันนี่ครับดีก็ไม่ต่อโหดเออไอ้ลูกนี้ลูกสุดอ๋อเป็นจุตุฆาติโหกัปปะเตกะฆาติโหบาติกะฆาติตะเตระฆาติชอบแขวะไปจ้ะสุดอ๋อถ้าฆาติโหไม่ติรู้ล่ะลูกสุดอ่ะทีช้าอ่ะพอล่ะครับไอ้เราทีช้าอ่ะนี่โหพอเลยเอาตุ๊กโจตุ๊กๆจิๆပြောနေပုံမလိုပါဘူးတကယ်တမ်းကတော့ဓာတိမသိတာတော့ဘယ်ဟာနေစသည်ဓာတိမသိတာတော့ဆိုတော့ခုနကတော့ကံကိုမသိရတန်ត្រာကိုမသိရနေပြီးတော့ဓာတိမသိတာဗျာတန်ត្រာကိုဘာလို့မသိတာတော့ဆိုတဲ့အခါကျတော့ပရမတ္ထသစ္စာပဲလဲသွားပြီပဲဗုဒ္ဓဘာသာရဲ့အယူအားအဲဘယ်လိုလုပ်ပြီးတော့တန်ត្រာတိတော့မှာတော့ဗျာနော်ဒါဆိုတန်ត្រာဖြစ်ပြီနဲ့တန်ត្រာဝင်လို့ရှိတဲ့အကောင်တော်မှာပဲဖြတ်လိုက်ရည်ရှိတော့ဖြတ်ကုန်ကြပြီပဲဟုတ်ကဲ့ဒီထဲမှာသာသနာ900လောက်ရှိတဲ့အထက်ကရာဆရာရဲ့မတ္တတည်ထားတာလေးကိုတွေ့ရတော့တန်ត្រာဆိုတာဘာတုံးလို့ပြီးတဲ့အခါကျတော့ဘာခန္ဓာနိစ္စပฏิပါတိအာခန္ဓာတွေတခါတဲ့ဖြစ်ပျက်နေတာတွေဓာတုအာယရဏနာသပေါ့ဓာတရောအာယရဏရောဖြစ်ပျက်နေတာတွေအပုစိဏဘောဓတာတခါလေမပြတ်တလက်သက်ဖြစ်ပွားနေတာတန္တာရောတိပါဟုတ်သည်အဲ့ဒါတန္တရာဒီလိုမျိုးပြောရတာပေါ့လားဗျာဒါအိမတန်ကိုတန္တရာနဲ့ဘာမှမဆိုင်တဲ့အဝေးကြီးလို့သူပြောကြတယ်နော်သူ့ရဲ့တန္တရာလို့ပြောတာကပြောကျင်စရာလို့လို့တော့ရှိပါတယ်ဘာလို့လဲဆိုတော့ကျုပ်တို့မှာပရမတ္ထသစ္စာနဲ့ကြည့်ရင်ကျုပ်တို့ကိုယ်တည်းကဓာတ်တိရှိအောင်ပထဝီအာဘောဒီရောဝါယောတွေပေါ့နော်ကျုပ်တို့ဒီသားပြီဆိုတော့ဒီပဒူရဘောဒီရောကပါရောပြတ်သွားတာမှမဟုတ်တာပဲပြောမစင်တော့တို့တို့တွေကပဒူရပဒူနေပေါ့အာဘောဒီရောတွေဝါရောတွေကလည်းပဲအာဘောဒီရောတွေဝါရောတွေနဲ့ပေါ့ဆိုတော့တို့တို့ဆိုတဲ့အကောင်ကသာပြတ်သွားပြီပဲပဒူရဘောဒီရောဝါရောကပြောင်းတာမှမဟုတ်တာလို့ကဖြစ်သွားပြီဟုတ်လားဆရာအဲ့တော့ဘာနဲ့သွားကြည့်လို့ဆိုရင်ရှင့်ကိုခုပြီးတော့ဝါရုပ်လုပ်ပြီးတော့ကထားမယ်ဆိုတော့ပေါ့ဝါဖြစ်ပါအရှင်လို့မပြောရတော့ဘူးငါးရုပ်ဖြစ်သွားပြီမလို့နွားလို့ပြောရပြီကဲငါးရုပ်နဲ့တရားရတာမြင်းနေกว่าမြင်းချိန်တန်းတရားကြပဲဆိုတော့တခါမြင်းကိုလှုပ်လိုက်မယ်ဆိုတော့ဗျာဘာလှုပ်တော့ဆိုတော့ဒီရှင်ကိုပဲနွားကိုဖြတ်ဖြတ်လိုက်တော့ပရမတ်ဖြစ်သွားပြီခေါ်တော့ဗျာကျော်ဖြစ်သွားပြီပေါ့နော်ဒီရှင်ကိုပဲတခါထပ်ပြီးတော့မြင်းကိုလှုပ်လိုက်တဲ့အခါကျတော့သူရှင်လို့မပြောရဘူးမြင်းကိုပြောရပြီပေါ့နော်ကဲဒီမြင်းကဘယ်လာလာတော့ဆိုတော့ရှင်လာခုနကနွားကိုဘယ်လာလာတော့သူရှင်လာတော်ဒီကျောင်းကပဲနွားဖြစ်လိုက်မြင်းဖြစ်လိုက်ပြောမှာမဟုတ်လားကတော့အဲအဲ့လိုမျိုးလို့ဆိုတော့ဒီခန္ဓာအာယတနာဓာတ်ဖြစ်တဲ့ကျောင်းနဲ့တူတဲ့ဟာတွေရပဲဒါလူဖြစ်လိုက်အဲနတ်ဖြစ်လိုက်ခွေးဖြစ်လိုက်နွားဖြစ်လိုက်အဲ့လိုမျိုးလို့ဖြစ်နေတာဆိုတော့
ตัวลูรินั่นดิคุยริน้าริสุเรอกองเราเนี่ยแทบจะโดนเลยเนี่ยช่วงไหนตัวอะไรกันเขาจะรอที่ช่วงนี้ก็อาบุษย์เองนะบูดเองก็ตัวเด็กอะไรมาเจอเด็กอะไรจะพี่นี่ก็เอร่าอุเบตันดารุ่นที่บ่าวสิริสุทัศน์ตราเวลุพี่คนละคนเลยอ่ะตันดารามันดีอ่ะเจ้าหนี้จูบอะไรเจ้าหนี้อ่ะเนาะจูดูดีตันดารามันน่าเลวไรเด็ดด้วยกับปรมาจารย์อุเบปกติอุบัติเหตุที่นี่สิก็ถ้าปรมาจารย์น่าสุขจะขาดเลยทราบอยู่แล้วสักครั้งหนึ่งคนงานนี่ก็ตัวเพียงปกติโอ้โหไอ้ยามเขาโดนอะไรบ่เพราะว่าไอ้รอตันดารามันน่าบีเลยขนาดรอสรุปได้ไงนะทีสรุปได้ไงนะทีเนี่ยขาจะรอการได้ไงนะเนี่ยสรุปได้ไงนะชาวเรือเลยเว้ยนิตยาคนเช่นเนี่ยเราจะรักสุดพอดีเดือนเนี่ยมานิตยาเราสวยงกว่าเนื้อตรงจุ๊บยืนน่าชอบเสียงมันเนาะแต่แกเราดูเยอะแต่ตังหูคุกขึ้นมาเจ้าจ่าเลยสิสิเราเจ้าละนะลุลุในดูบ่อยๆเอาเดี๋ยวลุเจ้าละสุดแต่เราชายงกูพอมาเสร็จเราก็ปล่อยมาดิโหล่ะกูอ่ะเหรอ200นิบาปล่อยน่ะสรอ๋อ298ปล่อยมาดิ298ปล่อยมาดิคือสาธิเนี่ยสาธิส่องนี่ตราส่องนี่รู้สึกจะรอที่สาธิที่สราฤโอปอลเล่นแท้ปอลเล่เอาสุบิตัวนี่ก็ขึ้นมาดิแต่ปาลีโดเรมาวินเนี่ยล่ะเนาะไอ้นี่ตารณานี่400กิโลเดรายนาตินะคะจ้ะไอ้ส่องเนี่ยบัดเนี่ยหาฤโอထုတ်ပြီးကြလားဒါပေပေါ်မှာရေးကြပါခလားပေပေါ်မှာရေးကြပြီလို့ဆိုရကြသူဆောင်းနေဟာအတိုင်းပါနေပြီပေါ့ဗျာတော့ကျုပ်တို့အစဆုံးတရားစွဲခံတော့ကျုပ်တို့ရဲ့ခြေပါချက်ကလေးတစ်ခုရှိတယ်အစလုံးတရားစွဲခံတော့ဝိနည်းပြပါကျုပ်တို့ကဘယ်လိုခြေပါတော့ဆင်တော့တကယ်တော့ပေါ့တရားမသိပဲနဲ့တရားဆောင်းတဲ့သူတွေရဲ့အဆောင်ပေါ်မှာနှီးပြီးတော့တကယ်တော့ဒီတရားတွေမှာအဲ့ဆောင်တဲ့သူတွေရဲ့ပဋ္ဌာထေကအစန်းနဲ့ဖြစ်တဲ့အာနတ်နည်းနည်းပါတယ်။ဟောကျွတ်ဒီလိုပြောရပါဗျာ။ကျွတ်တို့ရဲ့တော်တော်ကိုစိတ်ထဲကနေရှိတာနဲ့ပြောလိုက်တာပါပဲ။နေဆုံးရှင်အနန္ဒဆိုတော့လို့ရှင်အနန္ဒဟာတကယ်တော့ဘုရားကြီးကကြားတာတွေဆောင်တယ်ဆိုပြီးတော့ဧဝမေတုတ္တဆိုပြီးတော့လုပ်တယ်လို့ရှင်အနန္ဒရဟန္တာပါမဖြစ်သေးဘူးလို့ဆိုတာဟုတ်လို့ဘုရားမရှိတဲ့နောက်မှာပါဒိဃာယနာတင်တော့မဲ့ကာလရက်ပိုင်းလေးကြာမှသူလည်းပဲဉာဏ်တာဖြစ်တယ်လို့ဆိုတော့ကဲသောတာပန်ပဲဖြစ်တဲ့ရင်တဂရဂံတို့ရဲ့ပရိယတ်တွေသူသိပါမလားအနာဂါရဟံတို့ရဲ့ပရိယတ်တွေကိုသူသိနိုင်ပါမလားဗျာတော့တကယ်တော့သောတာပန်ဆိုသောတာပန်ပရိယတ်သိမှာပေါ့သိတယ်ဆိုရင်တော့မှသူဘာဝိတ္တပါတော့မလုပ်ရဘူးဘယ်လိုမလုပ်ရသေးပဲနဲ့သိတာပါပဲမတော်ရသေးပဲနဲ့မြေပုံဘက်နဲ့သိတဲ့အတိမျိုးသိရမှာမဟုတ်လားဗျာတော့ကိုယ်ကမရောက်ဘူးလားလို့ဆိုတော့လည်းပဲမြေပုံဘက်နဲ့ဆိုတော့ဒါမြေပုံနဲ့လမ်းသွားကြည့်ပါလားတန်တော်ဝါးတော့ဖြစ်ရခဲပဲမဟုတ်လားဗျာတော့အဲအဲ့လိုမျိုးလို့ပဲအဲသူတကယ်သိမဟုတ်သေးဘူးပေါ့ဟုတ်တော့ကိုကိုယ်တိုင်မှမရောက်သေးဘဲနဲ့သိတာတော့တကယ်သိမဟုတ်သေးဘူးလို့ဒီလိုပြောရမှာပေါ့ဗျာအဲရှင်အနန္ဒာဆောင်းခဲ့တဲ့ဆိုတော့ရှင်အနန္ဒာရဲ့ပဇတ်ရဲ့အာနတ်ညာတိစာတွေမှာတွေ့ရမယ်ဘာလို့ဆိုသူသိပြီဆောင်းတာမှမဟုတ်တာဟုတ်လို့အဲလိုမျိုးပေါ့ဗျာဒါကျန္နန္ဒာဆိုတာအထုဇဝဟကိုပြောလိုက်တာပါကျန္နန္ဒာတဲ့အများကြီးတခါတည်းမတိနိုးနာနဲ့ဆောင်းတဲ့ဟာတွေကလည်းရှိတာပေါ့လားအဲဒါလို့မတိနိုးနာနဲ့ဆောင်းတဲ့ဟာတွေပေါ့မှာပြီးပြီးကြလားအတုတို့အများကြီးပြက်ပုံရပါလို့ဆိုမျိုးပေါ့အဲလိုမျိုးဒီပါချက်လုပ်ခဲ့တယ်ဒါလည်းကျောပဇင်းတော့ဆဲတယ်လို့ပေါ့ဗျာကျုပ်တို့ကအော်ဆဲနေတယ်လို့ပဲဝိသေစီပုဂ္ဂိုလ်တွေကတော့မှတ်မဲ့ပုံရှိပါလေဒါအဲပြီးတော့လည်းကျုပ်တို့လည်းပဲချတာပါပဲဒါကျုပ်တို့ကတော့ပြောတာပဲကိုဖားလို့ပေါ့ဖိနေလို့ရှိရင်ဖားပါပို့ပို့ပြီးပေါင်းပေါင်းလာတယ်လို့တို့တို့လည်းသိတတ်တာပါမဟုတ်တာဆိုတော့လည်းပဲတို့ကဖိလိုက်တစ်ချက်ဖိတယ်တစ်ချက်ဖိတို့တို့လည်းနောက်ထပ်တစ်ခုပြောစရာပြောတယ်အဲ့လိုမျိုးလို့ဖြစ်တာပေါ့နော်အဲ့လိုဆိုတော့လည်းပဲတို့တို့လည်းပဲဒီနေထားပြီးရောက်လာတာလို့ဒီလိုပြောရမှာပေါ့မှန်တယ်ဟာဒီသရုပ်ဓာတ်တရားနာမှာကိုကလည်းပဲမှတ်တမ်းတရားခုနပြောသလိုပဲသရာဆိုတာဟာပရေတော်ခြင်းတို့သွားကြိုးခြင်းတို့အကြိမ်များတို့ရတဲ့ဟာတွေကိုဒီနေ့ကတော့ဒါဘုရားအောင်ဖြစ်သွားပြီဘလုံးမမြင်နိုင်တော့ဘူးဒေဂာယနာ6တန်တင်ဆိုပြီးတော့ကိုတခါတဲ့ပြောတော့တာဗျာသတ္တဝါဒေဂာယနာလည်းတင်နေပြည့်စမဒေဂာယနာလည်းကြောက်ခဲပေါ်ဒီမှာလည်းဒီတိုင်းပဲရှိတယ်ပေါ့ဗျာအဲသရုပ်ထဒေဂာယနာပေပေါ်မှာတင်နေပြီးသွားလို့အဲတတိယဒေဂာယနာလည်းပဲအဲ့ဒီတိုင်းတင်နေတယ်လို့ဆိုတာမျိုးပြောတော့တာတတိယဒေဂာယနာကတော့ဘယ်လိုတော့မတင်တော့သေးဘူးဗျာဒါ
တော့တခါဒုတိယနဲ့ပထမတင်လာရင်လည်းအဲ့ဒီတိုင်းပဲနဲ့၆တန်လုံးကိုတင်ထားတာလို့ဒီနိဂေ၅ရလုံးပေါ့ဗျာမဟုတ်ဟုတ်အတေလုတာအဲ့ဒါလည်းပဲဆိုတော့မဟုတ်ဟုတ်အတေလုတယ်ဆိုတာဝိနည်းနာကျမ်းလေးကနောက်ဆုံးပိတ်ကျမ်းဖြစ်တယ်ပြေသမားမြောက်ကျမ်းပေါ့ဒီပြေသမားမြောက်ကျမ်းဆိုလို့ရှိရင်ဒီဟိုဒီပဝင်တွေကိုပါတယ်လို့ပြောတယ်အဲဒီပဝင်တွေပါတယ်လို့ဆိုတော့ဒီဟိုတာကနာရောက်တာကမှအတရရတဲ့အရင်ကပြီးမှတာဒနာရောက်တာပဲအဲ့တာဒနာရောက်မှရေးတဲ့ကျမ်းမို့လို့တာဒီပါဝင်ရပါတာမဟုတ်လားဗျာတော့အဲ့တော့ပြောမယ်ဆိုရင်တော့ဒီတော့သုံးသိဉ္စီဝိနည်းကျမ်းဟာဒီလိုလို့ပထမတင်ခါရနာလဲတင်ခဲ့ပါလေဒုတိယတတိယတင်ခါရနာတွေလဲတင်ခဲ့ပါလေလို့ပြောရမှာပေါ့ဗျာတော့အဲ့ဒါပေမဲ့တိကျပေမဲ့လဲဒီတိုင်းမှာမဟုတ်ပါဘာပြုလဲခိုင်လိုက်တာပေါ့ဆိုတာမျိုးလို့ ਨੇသိကြီးသောသောကြောင်ကြောင်မရှိတော့ပြောမစင်တော့ပိဋကတ်ကိုတင်လို့တတ်တယ်လို့ဆိုလဲပိဋကတ်ကိုတဒါတတ်တာအောင်မှပြီးတော့သာဖတ်တတ်ကြပါဗျာသာဖတ်တတ်ကြရင်ပိဋကတ်တမန်ဆိုရှိအောင်မှမဟုတ်လားအဲဒီပိဋကတ်ရဲ့ဝန်းကျင်ကဝေးရစစ်ထွန်းစီးသွားလာခဲ့တဲ့ဟာတွေအကြောင်းတွေပါသိကြရမှာနော်ကျုပ်တို့ဗမာကဖတ်တတ်တဲ့အတွက်ဝုထုတပုတ်ရေးဆောင်းပါးတပုတ်ရေးဖတ်အကုန်လုံးတော့ဖတ်တတ်တာပေါ့ဖတ်တတ်လို့လည်းဒီသောမနေရရင်ကြောင်းရေးတာဆိုနေရရင်ကျုပ်တော့မသိဘူးဆိုရင်ဟောမသိဘူးဗျာနော်တကယ်လို့ဒီသောမစီဝါရေးကြောင်းရေးတာလို့ဆိုရင်လည်းစီဝါရေးကိုကမသိဘူးဆိုရင်မသိဘူးဆိုရင်မသိဘူးဗျာနော်အဲတကယ်လို့ဒီသောမတမိုင်းကြောင်းရေးတာဆိုရင်ကျုပ်တော့တမိုင်းနဲ့ဆက်လျင်းလို့ငကားတစ်လုံးမှမသိဘူးလို့ဆိုချင်တယ်ကျုပ်တော့မသိဘူးဗျာနော်ဆိုလိုတာကတော့ဒီစာရေးသူရဲ့ဒီအနေထားအဲ့ခေအနေထားတွေဒါတွေကျုပ်တို့သိကြအောင်ပါခေါ့လားအဲ့လိုမျိုးလို့ဆိုတော့ဒါတမိုင်းလိုလာပြီလို့ဒီလိုပြောရမှာပဲနော်အဲ့လိုပိဋကတ်မှာလည်းပဲတမိုင်းလိုတာပေါ့ဗျာအဲ့ပိဋကတ်မှာတမိုင်းလိုပဲပဲပိဋကတ်တမိုင်းမရှိဘူးခေသာတတ်တယ်ရာသိုးနေတာပေါ့ဗျာအဲ့လိုဆိုတဲ့အခါကျတော့ဒါမဟုတ်ပါဒီတဲလို့လည်းပါဆိုတာမျိုးလို့ပေါ့ဗျာဒါဒီတဲမှာပါမှတော့ဒါဟုတ်လို့ပေါ့ဒီတဲတွေမင်းတို့ကဘာသိချင်နေလို့လဲနဲ့ဟောလုံတော့ပါဗျာနော်အဲ့တော့ဆိုလိုတာကတော့ယင်တို့ဒီဘုရားရဲ့ဒီစာရင်းနဲ့ဆက်လင်းလို့ပါဘုရားမရှိတဲ့နောက်မှာပေါ်ပြီမဲ့လဲမရှိခင်ညတော့ဘူးညတော့ဒါတင်ဃာယနာ၆တန်တွက်ပဲတဲ့ဟောဒီလိုကလုံးတော့တာညတော့အဲ့တော့တကယ်ဘုရားရဲ့သက္ကနှစ်ဖြစ်တဲ့အရိယတစ္ဆာအနှစ်ကိုသာသိရင်တော့ဒီအရိယတစ္ဆာနဲ့တိုင်းပြီးတာလားကိုလျှောက်ကြည့်တော့မှာမဟုတ်လားဗျာအဲ့ကြည့်လိုက်တဲ့အခါကျတော့အရိယတစ္ဆာသိတယ်ဆိုရင်ဒုက္ခအရတိတာပေါ့ဒုက္ခအရိယတစ္ဆာအရတိတာပေါ့ဒုက္ခအရိယတစ္ဆာသိရလို့ဆိုလို့ရှိရင်တန္တရာရဲ့လက္ခဏာတွေကသိပြီလားဟုတ်လားတန္တရာရဲ့လက္ခဏာတွေသိတယ်ဆိုရင်တန္တရာဆိုတာလုံးဝလဝါပေါ့တင်ကြည့်တယ်လို့မြင်ပြီလားတန္တရာကိုတော့လုံးဝမြင်ပြီးသားပြီဆိုရင်ကံဘယ်လိုလှုပ်လှုပ်တယ်ဥဒ္ဒကဘယ်လိုလှုပ်လှုပ်တယ်ကိလေသာဘယ်လိုလှုပ်လှုပ်တယ်ဆိုတာဒါသိပြီလားဟုတ်လားဗျာအဲအဲ့လိုမျိုးလို့သိရင်တော့ဘယ်သာတိဆိုတဲ့ဟာတို့ကရမရဏလို့ဆိုတဲ့ဟာတွေကဘယ်အကောင်မှလို့ရတော့မလဲပေါ့ဗျာနော်အဲ့တော့ညာတော်အပြင်ဒီသာတိကောက်ကြရတာတွေတို့ကရမရဏကောက်ကြရတာတွေတို့ဟာမှားပါတယ်လို့ဒီလိုပြောရမှာပဲနော်ဒုက္ခဇာတိပုဏ္ဏပုံဏံပြောတဲ့ဇာတိပဲဖြစ်ဖြစ်အယမဏိမှာဇာတိပဲဒီဇာတိမှာပြောတဲ့ဇာတိပဲဖြစ်ဖြစ်ခိနာဇာတိဝုဒိတံမြမစိယံလို့ဆိုတဲ့အခါမှာပြောတဲ့ဇာတိပဲဖြစ်ဖြစ်ဘုရားဟောခဲ့တဲ့ဇာတိတွေကုန်ရမယ်ကရမရဏတွေကုန်ရမယ်လို့ဆိုတော့သတိမီယာကင်ကုန်တာပါလို့ဒီလိုပြောမှာပေါ့ဗျာနော်သူဟာပါဖြစ်လေဇာတိကိုပရိစ္ဆေသမုပ္ပါဒ်မှာအမိမြင်ဟောထားတာပဲဗျာအမိမြင်ဟောတာပရိစ္ဆေသမုပ္ပါဒ်ဟောတာတော့အကပါဘူးဗျာတခြားနေရာတွေလည်းဟောတာပါပဲ ਨੇ ဒီလိုတော့ပြောမှာပေါ့ဗျာတကယ်တော့ပရိစ္ဆေသမုပ္ပါဒ်ကိုကိုယ်တိုင်းခေါ်လဲနားမလဲဘူးဗျာပရိစ္ဆေသမုပ္ပါဒ်နားမလဲတာကပရိသတ်သမုပ္ပါဒ်မှာဧကာကလေး32ရက်ရှိတာပါပထမဧကာ2ရက်ဖြစ်တဲ့အဝိဇ္ဇာနဲ့တင်ခါရတာပေါ်တို့တို့ပြီးခဲ့တဲ့ဘဝထဲရောက်ဟုတ်တော့အဲဒါလိုပဲဇာတိနဲ့ဇရာမရဏလို့ဆိုရဲအထုံးဧကာ2ရက်ကြတော့ပေါ်တို့တို့ဒီပြီးနောင်ဘဝထဲမှာတွန်းထားနေပြီကျွန်တော်ဇာတိဖြစ်နေအဲလို့ဆိုတော့အဲလို့ဆိုတော့လောက်တာကိုကြည်ချင်းအဖြစ်ကိုပဲအော်ပရိသတ်သမုပ္ပါဒ်ကိုတော်တော်ဖြတ်နိုင်အားရှိတာပဲပရိသတ်သမုပ္ပါဒ်ကနေပြီးတော့ဟောချက်ဒေသနာရဲ့အ내အထပေါ့ဗျာနော်ဖြင့်အ내အထဟာလူစည်းမားကိုဘယ်လိုမှရှာပြီးတော့တန်းတန်းလို့မရအောင်
ุดาขายตัวสิเป้ลูกเออลูกๆตีอ่ะเปาะเปียเออลูกๆที่ปฏิสัตว์โมบักก็ฮอเรตาตีอ่ะแต่เกลือมาโกแล้วด้วยเม็ดด้วยขี้นี่แหละการนี้ดีการนี้แล้วว่าจริงอาจารย์ขึ้นแต่กิเลสตาฤกิเลสตาฤยะตะคาอาจารย์ขึ้นแต่ชีกันนี้อาจูฤไอ้ไรนี่ก็တော့လူတွေကိုလူတွေစီမှာသူတို့ကဘလို့ကပဋိစ္စသုံးပါးစက်ဝန်းလေပတ်တာကိုမြင်ကိုမမြင်တော့ဘူးလူတွေစီမှာမြင်ကိုမမြင်တော့တဲ့အခါကျတော့လူလည်းသူတို့မှာဖတ်တတ်တော့လူမဖတ်တတ်တော့ဘူးလို့ဆိုတာဒီသူကဘာကောင်းနေလို့မသိတော့ဘူးဗျာတော့အဲမသိတော့တဲ့အခါကျတော့တာမန်လူတလေလူအတိသူအတိနဲ့တော့သိတာပေါ့နော်လူအတိသူအတိနဲ့သိတယ်ဆိုတာသူကကုံသွဲနေရင်ကုံတယ်အာသူကကားမောင်းနေရင်ဆိုင်ကားနေနေဟာကားကမဆိုင်ကားကမအဲ့လိုပေါ့ဗျာအာ तू ကကြောင်းပြနေတဲ့ဆေးပြာလုပ်နေရဆိုရင်ကြောင်းဆရာဆေးဆရာဘယ်လိုလောက်ပဲပြီးတော့တယ်ဗျာတကယ်တမ်းကတော့သူ့ဒီမှာလေပတ်ပြီးတော့ရွေဝဲပြီးတော့နေနေတဲ့ဒီဝတ်ကိုသူမမြင်ဘူးဗျာတော့အဝတ်ကိုမမြင်တော့တဲ့အခါကျတော့ဟောဒီဝတ်ကနေပြီးကလာလူတွေမှာလေပတ်နေတဲ့အခါကျတော့ညစွာဘုရားပြောသလိုဒိဗ္ဗစကုညာမတော့ဘူးဗျာဒိဗ္ဗစကုညာပေါက်တယ်လို့ဆိုတာဟာဒီလူရဲ့သုတုပပါဒသုတိနဲ့ဥပပါပေါ့ဗျာဒီလူမှာဖြစ်ပွားနေတာတွေနဲ့ဒီလူမှာရွေးချားနေတာတွေကိုမြင်မှာမဟုတ်လားဗျာအဲဒီသုတုပပါဒမရှိတော့ဘူးလို့ဆိုတဲ့အခါကျတော့ဖြစ်နေတာကတော့သုတုပပါဒကတော့ဖြစ်နေတယ်လူတယောက်တိုင်းမှာသုတိလည်းဖြစ်နေတယ်ဥပပါလည်းဖြစ်နေတယ်အဲဒီသုတိနဲ့ဥပပါကိုမမြင်တဲ့အခါကျတော့နာမည်စီမဖြစ်တော့ဘူးဒိဗ္ဗတကုမဖြစ်တော့ဘူးလို့ပြောကြတယ်ပေါ့နော်ဘာလို့လဲဆိုရင်ဖြစ်နေပေမဲ့လည်းမတိတာတွေကအများကြီးမဟုတ်လားဥပမာနိုင်ငံကြီးလောကကိုတာမန်ကျွတ်တို့အယတ္တကြီးလိုက်တဲ့အခါကျတော့ဘာမှမသိသူတို့လုံနေတာတွေကဖြင့်မယောင်ရမ်းန်းစီလူလုံနေတာလားလို့များတော့ထင်ကြီးကြီးမဟုတ်လားဥပမာမမြင်တာဟုတ်ကျွတ်တို့ငယ်ငယ်တော့ကတော့ဒီပါတီနိုင်ငံကြီးတွေရှိတာဟုတ်ဗျပါတီတုံတွေပေါ့ဗျာပြီးတော့အဲ့ဒီလိုပဲပါမညာတဆိုတဲ့ဟာတွေကခါတဲ့ဖသပလာဟုတ်အပြစ်တင်တာတွေအဲဖသပလာလည်းပါမညာတအပြစ်တင်တာတွေကျွတ်လို့ဘာမှမသိဘူးလို့တိတ်မသိဘူးပေါ့ဗျာအဲဗျာဖြစ်နေတာလေမမရပြောအောင်ပဲကျွတ်တို့ငငယ်တော့အတူတူနေနေရတဲ့ဦးဇင်းတပါးသူကလည်းညံခတ်ထိုင်တိုင်းဟုတ်ပြီနော်အဲသာဝဲလေးပါလေးတော့ရှင်းပါတယ်လို့လေဖြေပေမဲ့လည်းညံတော့မထက်မြက်ဘူးပေါ့ဗျာအဲ့တော့သူကပါပြောတယ်ဆိုတော့ငငယ်ရေးရတယ်ကွာတဲ့တခုမှမကောင်းတော့ပါဘူးထင်ပါရဲ့တဲ့မိုးနဲ့မြေကြီးတာလေခွင်းတိလိုက်ပြင်တာပါပဲ။ဒါတို့ကတော့ခွက်ထဲနေပါတဲ့။ဒါတို့ပြောတယ်။ကျွတ်ခွက်ထဲနေပါလား။ဘုန်းကြီးကလည်းဘုန်းကြီးကဒီလိုပို့ပြီးခြေရမှာပေါ့ဗျာ။အဲ့ဒါပြောရဲလေခွင်းလို့ခွက်ထဲမှာနေပါတယ်ကွာ။လူတွေအဲ့လိုလုံးမှာကောင်းမှာပါတဲ့။ဒါဘာမှမသိဘူးဆိုတဲ့အတိတ်ပဲပေါ့နော်။ဘာမှမသိလို့ရှိရင်တော့စိတ်ရှုပ်တာပေါ့နော်။အာကြားကိုမကြားရင်ဘူးကွာတဲ့။ဒီလိုမျိုးလို့ညင်းနေတာတွေခုံးနေတာတွေတဲ့။ဒါကြားချင်မှာတော့ကိုယ်ကပြဿနာတိမှမသိတာကြီးပေါ့နော်။အပြဒနာမတိတဲ့အခါကျတော့သူစီနေသူ့ဘာသာသွားရအောင်လုပ်နေမျိုးမတိဘူးလေသူ့သူ့ဒီနဲ့သူ့ဘာသွားနေတာမမြင်တဲ့အခါကျတော့သူ့အချက်ကလေးနဲ့သူ့အချက်သူ့အလွာလေးနဲ့သူ့ကိုသာသွားနေတာမတိတော့သူ့စိတ်ထဲမှာမရှင်းဘူးလေမရှင်းတဲ့အခါကျတော့ပြောမယ်ဆိုရင်တော့ဘာပြောရမလဲအဲကံမြင်တဲ့ညာမရဘူးနော်ကံမြင်တဲ့ညာမရတဲ့အခါကျတော့သိချုပ်တာပေါ့နော်ဟိုဥပ္ပခမဖြစ်တာပေါ့ဗျာနော်ဥပ္ပခမဖြစ်ဘူးလို့ဆိုတာအကြောင်းနဲ့အကျိုးကိုမမြင်တဲ့အခါကျတော့ဒါရီမတ်ကူမသိပါဘူးကွာလို့ဆိုရအောင်ပေါ့ရတော့လုံးချလဲအလုံးချလဲနေတာပေါ့အဲအဲ့လိုမျိုးလို့ပဲဒါဆိုရင်နှမျက်စိမပေါက်တာလို့သူတို့ပြောရမှာပေါ့နော်တကယ်မျက်စိပေါက်တတ်တဲ့သူကျတော့လူကားဆိုရင်ရှင်းနေရှင်းနေပြောရစင်တော့သူ့အနေနဲ့ဘာမှခက်ခဲတဲ့ပုံတန်းကိုမရှိပဲပေါ့ရတော့မနေ့ကကျောင်းကျောင်းမှာဒီလျှက်စစ်တဲ့ဆက်လေးပြီးတော့ကျော်သွိုးလွင်ဆုံးကတ်လာတာပေါ့နော်ဆုံးကတ်လာတော့ကျော်သွိုးလွင်ကတော့ AGDI ပညာတိအောင်သွားသုံးခန်းတိုက်ထားတဲ့သူဆိုတော့ကျော်သွိုးလွင်လို့ဟောဒီကံကပြီးရမလားဥပမာမြင်ရပါဖြစ်တယ်ဒီနေရာပါပဲသူတော်လည်းတလားတလားတကြိမ်တကြိမ်ဆူဆူထားတာပဲသူကလည်းဘာမှမပန်းသူလှုပ်သွားတာပေါ့နော်ကျော်ကျော်လှုပ်တယ်ခုံပေါ်တက်ရတာနဲ့ဝက်ကလုတ်သွားပေးရတာနဲ့ဒါမတက်ရလို့ခုံပေါ်ထပ်တက်ရတာနဲ့ကျားတော့အီးကိုသွားတယ်ပြီလားအဲ့တော့ဩလို့သူတို့ကတော့တက်တယ်လို့ပြောကနေတယ်လို့ပဲကွာတော့လို့အဲ့လိုပေါ့ဗျာအမှန်တော့ဒေဝဇကုညံရတယ်ဆိုရင်ဘာအုံနောက်ကျုပ်အောင်ပါလဲကွာနော်အဲ့တော့ဒေဝဇကုညံကိုမရနိုင်ကြဘူးဗျာမရနိုင်တဲ့အခါကျလူတွေကမမြင်ဘူးလူသိတတ်တဲ့အသည့်မရှိတော့ပဋိစ္စသမုပ္ပါဒ်မသိရနိုင်ပြီးတော့လူမသိဘူးအဲ့လူမသိတဲ့အခါကျတော့
เอ๊ะดูเว้ยผีเว้ยทั่วมะล่ะนรกเว้ยทั่วมะล่ะบ่ลงเว้ยลงออกมะล่ะสุอย่างเลยกูกูอยู่ในตัวเลยตึกอยู่ไอ้ยุงแม่ตัวเลยตึกอยู่แม่กูชอบผิดก่อนน่ะพอล่ะเอ้อเดี๋ยวไม่ถึงอยู่โลกนี้โหอุดรลั้นญนเนียก็ย่านอยู่ดิมะรู้แหละแกไปรู้ลูกแหละหนอมาแหละกูตีด่าแล้วดูตีด่าเนี่ยอดุดุตูตีด่าแล้วกูตีด่ากูตีด่าเนี่ยอดุดุรู้สุดแล้วจะไปมาร้องอุศอกเนี่ยอุศอกไหนเนี่ยสราดิตุสีมาตีดัดเนี่ยอติญญ์เนี่ยตูเนี่ยแท้ปู่ပြီးတော့အမြင်အသက်တစ်မျိုးသူ့ဒီမှာရှိနေမှာသူကနေလူတွေကိုဥဆောင်နေမှာတော့ဒီနေ့ဘုန်းကြီးတို့ကလည်းပါလေရပါဟုတ်တယ်ဒီနေ့ဘုန်းကြီးတွေတော့ပြည်သူဗမာပြည်မှာဆိုနှစ်900လောက်ရှိပြီเนาะအဲလူတွေဥဆောင်လမ်းညွှန်နေရာမှာယူလာခဲ့တာဘာညွှန်နေတာဟုတ်တော့ဘာလည်းနတ်တော်ရင်ဆောက်တော့ဒါနာပဲဆရာတော်ကိုလည်းမလို့မေးကြအောင်ဟာလို့ပြည်သူဝင်ကြီးကတရိယာလို့ပြောတဲ့ခါကျတော့ဒါနာပဲဆရာတော်သွားလျှောက်ကြတာပေါ့เนาะဒီမင်းကြီးကပြောပါတယ်ဆရာဘောသာသနာ့ရေးဆရာတော်ရဲ့လမ်းညွှန်မှုလည်းမတို့ခံယူပြီးတော့ထောက်ကြလို့ပြောပါတယ်ဒါကြောင့်ဒီလိုခံယူဖို့လာတာပါဘုရားလို့ပြောတယ်ဘယ်လိုလေးနဲ့လဲတော့မသိဘူးသာသနာ့ရေးဆရာတော်ကြီးကပြောလိုက်တယ်အရင်အစ်စ်အရင်မှထားတော့ဘုရားတည်းကိုဘုရားထားတော့လို့ပြောလိုက်တယ်လို့ပြောတာပဲဗျာဟုတ်တော့တကယ်တော့ရှင်းထုံးတာကတော့ဟုတ်ပါတယ်တင်သားကြလို့ကျင်ထက်ထောင်ဝင်ဆိုရင်ဆရာကထက်ထကြီးထောင်တာပေါ့ဗျာနော်အကျအောင်ဆက်အောင်ပြေဝိုးဆိုတယ်ဒီမှာပြောတော့ပါဗျာတို့တို့အညာမှာကြုံတယ်အညာဆိုမချမ်းပေါ်မှာပေါ့နော်မချမ်းပေါ်မှာဘုန်းကြီးလေးတပါးသူကနိုင်ငံတော်ရေးပေါ့တောင်တန်းတာဒနာပြုရဲ့ဝင်ဝင်ငွေနဲ့ပေါ့ဗျာတောင်နန်းသာသနာပြုအတွက်ချပေးထားတဲ့ဆိုင်ကျင်းနဲ့ကျောင်းကြီးတစ်ထောင်ဆောက်ကိုးပင်ကြီးထောင်ကျောင်းကြီးပါဗျာကိုးပင်6ပင်လားမသိဘူးရှိတယ်ကျောင်းကြီးကကြီးကြီးပေါ့နော်ဒါပေမဲ့အဲ့ဒီအရမှာတော့ကျောင်းကြီးကကုတ်ကုတ်ကြီးတွေပဲထောက်တဲ့လေထားကြီးတယ်ဘိုးကနေနေပေါ့ဗျာအကုတ်ကုတ်ကြီးတွေထောက်တယ်သူကမဟုတ်ဘူးဒီဘက်ပုံစံနဲ့ပဲလွန်းလွန်းထောက်လိုက်တာပေါ့နော်ကျောရှိရှိနဲ့ပေါ့ပြီးတော့လေသူတို့ကကျောင်းအောက်ထပ်ကမတုံးဘူးကျောင်းအောက်ထပ်ကမတုံးတာဆိုတော့ဒီကျောင်းတော့လည်းမမြင့်တတ်ဘူးအဲလူလည်းလွတ်တယ်လူလွတ်ရုံလေးကပန်းကလူလွတ်ရုံလေးယမလူလွတ်ရုံလေးဆိုတော့ဟုတ်တယ်အဲ့ဒါတဲ့တပိတော့အကြောင်းကိုသက်အဖျားအောက်ကထားလို့မို့ကြိုးပြင်မယ်ဆိုရင်ဒီတော့အကြောင်းအကုန်လုံးပြည့်လိုက်ရပါဘောတော့တော့သူကဘောလို့ဒါအဖျားအောက်ကလောက်အောင်ဆိုတော့ဘယ်အဖျားအောက်ကလုံမယ်လို့လောက်တာတော့ဘယ်ဟုတ်ပါတော့နဲ့ကိုရင်းနေရတဲ့လက်သမားတွေကထစ်လိုက်ကြတယ်အကုန်မှားကုန်တော့တဲ့တတ်တယ်ရဲ့တတ်တယ်ရဲ့အကုန်မှားရာတဲ့အကုန်ကလည်းတတ်ပြရာဟုတ်တဲ့အကုန်ပြောမှပြန်တတ်ဟာဆိုပြီးတော့ခါတဲ့ပြောမှဆင်းရလားတဲ့အမှန်တော့သူလိုချင်တဲ့ဆိုင်မျိုးလက်သမားတွေကမဟုတ်ဘဲနဲ့သူတို့စီရဲ့ဆိုင်မျိုးနဲ့ထစ်ပုံရပါတယ်အဲ့တော့မှားကုန်တော့ဗောရမှားကုန်တော့ကဲဘယ်လိုဆိုတော့ဘယ်လိုလုပ်မှဖြစ်မတော့ဘူးဆိုတော့လမ်းလိုက်ပဲကောင်းတယ်လမ်းလိုက်တော့ကောင်းတယ်ဆိုတော့လမ်းလိုက်ရတာလေဗျာသူတို့တွေကတော့ကြောင်းောက်တယ်ဆိုတော့လေတကယ်လို့ထောက်တာကြလေလားကတည်းကနေကြီးတဲ့မဆိုင်ဘူးမဟုတ်လားတဲရလိုက်တာတဲရတာမျိုးလိုပဲသူတို့ကလည်းအဲ့လိုပဲဒီရောက်နေတဲ့ဗားရင်းနဲ့ရမတွေနဲ့တွေ့လိုက်တယ်အကုတ်ပီးလေးအောင်လုပ်ပြီးအကုန်လုံးကြောင်းကြီးကဒီလိုမှပြီးပြင်ရတယ်ကတိမျိုးအောက်ကဒီလောက်လောက်ရှိတယ်ကြောက်ဥကြီးတွေပေါ့ဗျာဒီဟိုထဲနဲ့မလီခါရဲ့ကြောက်ဥကြီးတွေယူယူပြီးတော့အဲ့တော့အောက်ကနေပြီးတော့တိုင်အောက်ကခံထားတယ်ကြောက်တော့ရောအဲ့တိုင်အဲ့ကြောက်တော့ဘောမှာတဲတာသူတို့တိုင်နေရပါဗျာကျောင်းတိုင်ကျောင်းတိုင်ပဲအဲ့ဒါလေနော်သူတို့ကျောင်းလည်းအဲ့တည်းပဲအင်းဒါလည်းသူတို့ကျောင်းတော့ဟာလို့မိုးကြိုးပြရမယ်တဲ့နော်ဘယ်ကျောင်းသပြင်မှာပဲအဲ့လိုဒီလိုပဲပြောရတယ်ပေါ့ဗျာနော်သူတို့ကတော့တားခါပဲဆရာတော်ကြီးတွေကနော်အရင်အစ်စ်အရင်မှထားဆရာကြီးဆရာမှထားလို့မိတ်ကြည့်လိုက်တယ်လို့ဆရာပြောပေါ့ဗျာနော်သူဘုရားကြီးမှာဘာတိညာမှမရှိတာဟာဗျာသာသာပဲဆရာကတော့သမိုင်းပဲတကား။ဟုတ်တယ်သမိုင်းပဲတကား။ကျွတ်တို့လည်းပဲသမိုင်းနေတိတ်ပြီးဖတ်လာလို့မဟုတ်ပါဘူး။ဘတော်ကကျွတ်တို့နာမျက်စိအောက်ကိုရောက်လာတဲ့အားလေးကျွတ်တို့လည်းအမှန်ရလို့ပြောတာပါ။သူတို့ကတော့သူတို့ဒီတွေ့စီမှာဗာတိနဲ့ရှိတော့လို့ဒီပြောရမှာပေါ့ဗျာနော်။ဒီထက်ပြောအောင်ပဲပေါ်လာလို့ကျွတ်တို့မေခွန်းရဲ့တိပိဋကဆရာတော်ကြီးကတခါတော့မိုးမိတ်စီရိညာဆိုပြီးကလာရှင်းထာကမိုးမိတ်မင်းသားတို့ဘသူတို့ကမေဘွားစီရီကြီးကိုသူတို့ရဲ့ရှင်ပြန်ကြီးဖြစ်တဲ့ဗာလဲဥဟိုလည်းပေါ့နော်အဲဥဘိုးတော်ဥကောင်းဟိုဘိုးတော်ဘိုးတော်ပါပဲဥဝိုင်းဥဝိုင်းတည်တဲ့ခါတော့ဟိုမြောက်ဘက်ကဘယ်မင်းသားကင်းလို့ပေါ့တောင်ဘက်ကဘယ်မင်းသားကင်းလို့ပေါ့အဲတောင်ဘက်ကကင်းလို့ရတဲ့မင်းသားမိုးမိတ်မင်းသားလို့ပြောတယ်ဒါနဲ့သူကလည်းပဲအဲ့မှာဖျားတဲ့တာပေါ့သူဖျားလဲတော်တော်ကြီးကြီးမားမားပါပဲ
เออตุ๊บยะเนี่ยตุ๊บยะเนี่ยจ๋าတော့โอ้ပြဲ့ပြီးနေနေတဲ့ချိန်ကြတော့ဒီဘက်ခေလွတ်လိုက်ခေလောက်ရောက်လာတဲ့ခါကြတော့တိပိတကတိပိတကပွဲရပြီလာပြီလို့ဆိုတဲ့ခါကြတော့ကဲအဲ့ဒီဖရာပြင်မကွာဆိုတော့ပြင်တာပေါ့ဗျာနေရာကောင်းအောင်ပါပဲအခုတိပိတကအဓိကအကြောင်းဆိုတာအဲ့ဒီမှာပဲအဲ့ဒီကြောင်းအဲ့ဒီတရားကိုထောက်တဲ့ခါကြတော့အဲ့ဒီဖရာကိုပြင်တော့သူတို့ကြောင်းကပဲပိုင်တယ်လို့ဖြစ်သွားတော့သူတို့လက်ထောက်နေပါလိမ့်ဟာပေါ့ဗျာတော်တော်ကြီးတော့ကနာညောင်းရောက်မှာဘူးဗျာခုဟိုတောင်မဲ့ထဲမှာမင်းကုန်းရွာရဲ့တောင်မဲ့ထဲမှာအဲဖျားကြီးနဲ့ခေါင်းလုံးကမင်းကုန်းရဲ့မြောက်ဖက်ကမင်းကုန်းရွာရဲ့မြောက်ဖက်ပါမင်းကုန်းရွာနဲ့ဆိုရင်တမိုင်ပူပူလောက်တောင်ဝေယုံမဲ့ပုံကြီးရဲ့ရောက်ကြီးလေးကြီးလေးကန်တိလည်းမရောက်ဘူးလေကြီးလေးကန်တော်တော့တောင်ဘက်ကိုရောက်တယ်ဟုတ်တယ်အခုကတော့ကန်နဲ့ညာလောက်နေနေတူတယ်သိုးတော့ကြီးနဲ့ညာလောက်ဟုတ်တယ်ဘထိုးတော့ကြီးနဲ့ညာလောက်ဘထိုးတော့ကြီးဘက်တော့လည်းပူနေမဲ့တူတယ်အဲဒီစီရီများကိုတေရာမှာသူကလည်းတိပိတကတရဆိုတော့စီကြပါဗျာ။ဘုရားပွဲလုပ်နေတယ်တကယ်ကြက်ပြမကြပါတော့။နောက်ကြတော့ဥနုတို့ကသူကအာနာအလုခံရပါပြီ။ဥနေဝေကအာနာတက်ပြီလို့ဆိုတော့အဲတိပိတကလည်းဥနုရဲ့လူပဲရှိနေတယ်ဆိုတော့ပြစ်ထားတာပါဗျာတိပိတကတော့လည်း။ပြစ်ထားတော့တိပိတကတို့ဘုရားကြီးကမစီတော့။အဲ့လိုမစီတော့ရနေမှအဲတကယ်တကယ်နဲ့မွေကြီးတွေဖမ်းပြီးတော့လွတ်ထားရတဲ့အဖြစ်မျိုးရောက်တယ်ဗျာဒီလားလူစီကလူစီကအဲ့ဒါလည်းသူ့ကောကဖွင့်ပြီးဝန်ခံလို့နောက်ကြတော့တိဝိတကကိုဒီအစိုးရနေပြီးတော့ပြန်ကောက်လိုက်ပြီလေပြန်ကောက်လိုက်တဲ့အခါကျတော့တိဝိတကတွေလည်းလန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 ်းနဲ့ဖြစ်လာပြီပေါ့ဗျာအဲ့ဒီခါကျတော့ဖွင့်ပြီးတော့ဝန်ခံတော့တာပေါ့နော်ဒီကြားကြီးစီအောင်လို့အဲ့လိုမျိုးလို့လုပ်ခဲ့ပြီပါတယ်ဖွင့်လို့ပါလို့ဆိုတာမျိုးပေါ့ဗျာဦးလိုက်စီဆိုတဲ့အဲ့ပြည့်ဒီလိုကရဲ့ BA ရနေပြီးတော့ကိုဒါဝန်ခံတဲ့စကားပဲဗျ။ဒါလေတမိုင်းဝင်ကလေးဗျနော်။အဲတော့ဝန်ခံတယ်ဝန်ခံတယ်လို့ဆိုတော့လေတော်တယ်လို့တော့နည်းနည်းပြောရမှာပဲဗျနော်။လုံတော့ကလုံခဲ့ပြီပဲပေါ့ဗျနော်။ဝန်ခံတယ်လည်းကတ်ကတ်ကြ။အဲကတ်ကြကြ။ဝန်ခံရင်ဒါကြီးကတကယ်ဖြစ်ကြီးလို့လို့မှတ်တဲ့သူကမှတ်ရမှာနော်။မှတ်လို့ကြောက်ပဲ။ဟုတ်တယ်ဟုတ်တယ်။ကတ်ကတ်ကိုကြောက်မယ်။ဟုတ်ဒီနေတာပဲတော့ဒါ။အဲအဲ့လိုမျိုးလို့ဖြင်းရနေပြီးတော့နောက်ကြတော့တိပိတကရဲ့ကြောင်းမှာတော်လည်းကောင်းစီရနေပြီးတော့ပဲရေတွင်းနေကိုချောက်ပြီးတော့ကြီးရတွေကိုတင်းတင်းရေတွင်းနေပေါ့ဗျာတူးတဲ့အခါမှာမင်းကုန်းလည်းပါတဲ့အခါမှာမင်းကုန်းတို့ကတော့မြစ်ဆိုင်သားဆိုတော့တို့ရေတွင်းတူးပေးတာပေါ့ဗျာဘာလို့ဆိုဒါတေတာဟောဖတ်တဲ့နေရာတွေကိုရေတွင်းတူးပေးတဲ့အခါကျရေရင်ရတဲ့အခါကျတော့အဲအကြောင်းမှနေနေတဲ့ဘုညက်တပြက်ပင်နေဆိုင်တားစီရဟောရတပြက်ပင်နေတဲ့အခါလေဖြစ်တာပေါ့ဗျာနော်တားဖြစ်တဲ့အခါကျတော့အဲ့တော့တိပိတကကျောင်းလည်းပြတ်နေကျန်နေပြီတော့ဟိုဘုညာဟိုမဒီလိုက်နေဖြစ်အဲဒီဘုညာဒီတက္ကမနဲ့ထွက်ပေါ့ဗျာဒီကတိဝိတကကိုယ်တိုင်ကလည်းအဲသူကျောင်းဒီလိုက်ရတောင်းနေဖြစ်တယ်သူတောင်ရိုးတစ်ခုလုံးဟိုးလေးတဲ့ကြောင့်တိဝိတကလည်းသပင်းကြီးတွေလည်းရှင်းလို့လက်တဲကြီးလည်းရှင်းလို့ပေါ့ဗျာကျောင်းဆိုသူလည်းတိပြက်လက်ချက်ကြီးဖြစ်နေတဲ့ပုံရှိတယ်ဟိုးလူလားဟိုးလူလားတော့ဖြူပေါ့ဗျာသူလည်းအဲ့တဲ့ဖြစ်နေတယ်အဲ့ဒီအချိန်တော့တိဝိတကဒီမှာစီစီဝူမဖြစ်သေးဘူးဗျာမဖြစ်သေးဘူးဆိုတာမင်းပြောမယ်လို့ပဲပေါ့ဗျာဥနုကလည်းပဲမရှိသွားတော့ဘူးဘုန်းတော်ဝင်းကလည်းပဲမကောက်သေးဘူးပေါ့ဗျာတော့အဲဒီချိန်လေးတော့မှဆိုတော့သူเจ้าပြက်တာရဲ့ပြင်မအเจ้าဟာပါလေလို့ဆိုတာမျိုးသူရှာတာပေါ့ဗျာတော့ဒါပြောနေတော့ကျုပ်တို့ကံဥစ္စာကြီးလေးတာတို့ရဲ့တန်ត្រာကိုမမြင်တဲ့အကြောင်းကိုပြောနေတဲ့ပုံများတော့တကယ်တမ်းသာဘုန်းကြီးဆိုတာဟာတဏ္ဍာလူတဲ့ထူးတဲ့အတိညာအတန္တရာတိတဲ့ညာမဟုတ်လားဗျာတန္တာရိပယံအိကတိတိဘိက္ခုဆိုတော့တော့တန္တရာရဲ့အပြည့်အနာထားကြောက်ကြရတွေကိုမပြတ်တဲ့ဆက်ရှုတတ်တဲ့ပုဂ္ဂိုလ်ကိုဘိက္ခုလို့ပြောတာလို့ဆိုတော့ဘိက္ခုကတဏ္ဍာလူတဲ့ပါပူတယ်လို့ဆိုရင်တန္တရာတိပူတာပဲဗျာနော်တန္တရာတိပူရဲ့ခါကြတော့လူတွေမှလည်းတန္တရာသားကောင်းကြီးဖြစ်နေတာဆိုတော့မင်းတာမလုပ်နိုင်မင်းပဲရောက်လိမ့်မယ်မင်းဒါမဖြစ်စေနဲ့ဘာဖြစ်လိမ့်မယ်လို့ဆိုတာမျိုးလို့နဲ့ကောင်းကံရမှာမဟုတ်လားဗျာတော့ဒါဥသိဥကံလုံးကြမှာလို့ဆိုတော့အခုကတန်ត្រာမင်းရမရှိနေဘူးတန်ត្រာမင်းရမရှိနေတဲ့အခါကျတော့သူတို့ဘာလေးဘုန်းကြီးတွေကဘာရောမိုးတဲ့ပတ်တယ်လဲပြည့်စုံသွားမိုးတာဗျာဘယ်လိုမိုးဘူးလားဗျာတော့ဘယ်ဓာရဘုန်းကြီးတွေဆိုလို့ရှိရင်ဘေးတွေတားတက်ကြတယ်ပြောတယ်နော်သူတို့ဘာတွေလဲပြည့်လို့တတ်တာပါပဲရွှေရှင်တွေလည်းတတ်တာပါပဲနော်ကျေးသာတယ်တော့ဘုန်းကြီးဗေဒေမတက်လို့တော့ဘာမှတော့တော့ရမှာပုံရှိဘူးเนาะကျွတ်တို့ရွာမှာယောက်ျောင်းဘုန်းကြီးဆိုတာဆိုရင်အဲသူဆိုဘာမှတိတ်တတ်တာမဟုတ်ပေမဲ့သွားပြောက်လဲ
ตัวเมฆตาเจ้าเลยตัวเมฆแต่แม้แต่ข้าจะรู้เช่นน้อเจ้าหลุดตัวเมฆมาพวกนี้ว่าเป็นสิ่งเจ้าเนี่ยเป็นหนอนเนี่ยพลาดหลุดน้อยจ่าไม่รู้ตัวตัวแล้วตัวอะไรไม่ชี้อยู่เลยดีละไอ้น้อยจ่าไม่หลัวเลยหมดเนาะโอ้ยเออเลยจ้ากูเลยหมดเนาะพวกนี้ไม่ได้จ่าจะไม่ได้ยุ่งอะไรตัวเล็กมันจะเอาไปเจอหน้ามาหัวเราเนี่ยหัวเราเนี่ยดูว่าอะไรจี้อะไรนะแม่แม่ไอ้ลูกนี่ลูกจะดูแลข้าตาจะคุยจ้าผมเลยบอกเนี่ยสรุปว่าพวกนี้ดีพินิจจ้าอย่างเนาะพินิจจ้าเนี่ยเราเรียกว่าบางลูกพินิจจ้าเราไม่เห็นคำจำตามันดีลูกเลยแล้วหนูบ้านนี้หนูมากูจะว่าไอ้ลูกนี่เลยว่าจะว่าไอ้หนึ่งใช่ไหมยามไอ้ลูกนี่เลยยามไอ้หนึ่งใช่ไหมเนี่ยไอ้ลูกนี่เลยเนี่ยไอ้หนึ่งใช่ไหมโคตรบ้ามันเล่าเนี่ยมันก็รู้จริงอ่ะเนาะบ้านี้ที่มาเราอย่ากูว่าเลยจ้วนเนี่ยไม่เนี่ยอะไรจ้วนเนี่ยอะไรมาบุญเนาะเอ้ยรู้สึกเลยจ้วนเนี่ยเดลี่รู้ทุ่งนั้นรู้ทะเลบ้าตีปีไหนมาเราบ่เนาะเอ้ยบ้าเรื่องรู้พวกนี้ปีอะมาละการมีชีวิตเนาะปีอะมาบ่ดูดีเนี่ยมันบ้องการมีชีวิตเนาะปีมาบ่เนาะกูรู้การเนี่ยเลยไม่ใช่ละสุดอ่ะปีนี้มีเนี่ยเด็กเลยดูอยู่อุตส่าห์มาบ่ละทำไม่จังหวะเนาะกูดีเลยจีนี่เราผู้ดีเลยจีนี่เราว่าเขามาเลยจะเกิดอะไรไอ้เราเบี้ยวไม่ได้เนาะเบี้ยวเนี่ยเนี่ยลุยลูกสาวเรามาสิอ๋อฮะตัวเบี้ยวเขาจะอะไรแต่จังหวะเนาะเนี่ยลุยเลยตัดเนาะบัจจิวาลาจะคิงกี้ก็รู้ประตูรถสุดเลยเจ้าไปบุกน้าลาบีกันละคิงกี้ก็ดีละเนาะคิงกี้ก็เอ็งนี่สิวะเอ็งนี่ที่เราจะบอกนี่ตัวที่เราบอกนี่เด็กเนี่ยไม่ได้ที่บ้านเลยขนาดเลยจีบอยู่กันละทิ้งเลยนะเราเพิ่มเนาะนั่นตอนนี้บุกให้ได้ปุ๊บนะเอ๊ะดาวดูโว้ยดาวรู้ข่าวดาวดูโว้ยดาวอะไรสักตอนนี้ไอ้โว้ยเนี่ยดูเย่ที่โว้ยเลี้ยงเชียวจีบีละไอ้ที่ปุ๊บนะไอ้ตาเราเพิ่มดิขันด้วยจะมีอะไรโว้ยเนี่ยแกตาบิ้วเลยเนาะสุดท้ายเหรอเชียวเชียวเชียวไอ้ที่ขันด้วยด้วยอุ้ยขันเลี้ยงนี่เราด้วยอะเราเล่นเราด้วยเราปุ๊บเนาะนะแกไอ้ลูกยูโว้ยอะนะพวกนี้เลยนะเว้ยกูทำมาเดี๋ยวนอเพราะเดี๋ยวบอกมาหน่อยเชียร์เราดูด้วยดูมาเรื่องส่วนเรื่องได้ไหมเนาะที่จะหนีรู้ไม่ก็จะหนีรู้เอ้ยรู้ไม่รู้เนาะไอ้รอถ้าบางรู้เอ้ยอะไรทุ่งนาอะไรโอ้โหเนาะทีกูว่ารู้ประโยคนี้นารีรู้บอกยานอพวกนี้ได้จ้าเนาะมวยกูเรียนนารีรู้บอกยานอพันรู้เอ้ยอะไรได้จ้าเพราะว่าเสียวันเนี่ยดูตะลงดูตะลงเสียงกูกูกูเนี่ยมาเหี่ยวมาตีเข้ามากูว่าปีนี้ได้รับพุ่งเนี่ยกลียาป่ะเพราะว่าเนาะเอ้ยรู้สึกหรอที่ว่าที่พุ่งนี่แก่อะไรอย่างเอ็งทำไมบุเบรนกิจังกันเลยตัดตาเรนเนี่ยไปกูกูกูเหี่ยวเนี่ยมารู้สึกหรอเอ้ยเบรนกิจังกันเลยตัดมาตัวเลยไปด่าเหี่ยวด่ารู้สึกหรอตู้เหี่ยวอย่างเดียวเบรนกิจังเลยตัดอะไรเดียวจะตัวเนาะแต่แกดูลูกนั่นน่ะไอ้อะไรโมลาลูกนี่แหละลงว่าเทวากูตัวเลยเว้ยตัวเนี่ยไม่อยากมาไปไหนบุปีริกงานนี่ฮอดนี่บ่ตัวเลยลงว่าแต่คราวเนี่ยไม่อยากมาไปไหนบุขี้อ่ะมาบ่เนาะตาเรื่องเลยตัวอเมียนลงขึ้นในตันตระเย่ขี้อ่ะเปียๆขึ้นดิเจ้าเสียกองหมู่เห็นน่ะสุดแล้วเว้ยถ้าแล้วหลูดูเลยบ่านี่อ่ะบ่ดูมันไม่เห็นแม้แต่ที่แท้มาย้อนเล่นนี่ได้อันนี้ถ้าสุดแล้วเอ้อถ้าพุ่นนี่น่ะตะแก่กูอภูตันเนี่ยดูขี้อ่ะมาบ่เนาะอภูตันเนี่ยดูขี้อ่ะมาขึ้นมันรู้เลยเว้ยตู้โตกว่าเนี่ยพุ่งนี้ตะไบมาတော့ลงอ่ะไม่ดีเข้าเนาะลงอ่ะไม่ดีสรอกไอ้หลูမျိုးเนี่ยตันตระไม่ดีนี่มาတော့ทีตันตระเนี่ยอสิทธิ์ใบเลยเปียฌาติรู้สระมรณะรู้สระกันเนาะตันตระเนี่ยอสิทธิ์ใบสู้ตันตระวุ3มาရှိတယ်แท้อ่ะตัววิบากวุเนี่ยนั่นแหละเว้ยเปียวิบากวุสรอกบลูบะนกันตะลงมาไม่ดีแต่ขาจ้ะတော့พอฌาติเนี่ยสระมรณะสรแล้วบลูมันกันตะลงมาไม่ตีหรอกบ่เนี่ยเนาะไอ้รู้ซ้อเลยฌาติเนี่ยสระมรณะเนี่ยไม่ตีหรอกล่ะลูกเมยกันแล้วไม่ตีบ่ว่าแล้วไม่ตีติงคาระแล้วไม่ตีเออณตะคาจิตเลยตาพี่เนี่ยอวิชชาขึ้นญาณสู่ป้าตนาขึ้นญาณสู่ป้าเอออุปาทานขึ้นญาณสู่ป้าญาณเออรู้ซ้อปิตาวุฒิแล้วลงไม่ตีหูกามวุฒิแล้วลงไม่ตีหูเออไอ้โหลမျိုးလို့ဖြစ်တဲ့အတွက်ဓာတိနဲ့ဇာမရဏဖြစ်တဲ့ဝိပါကဝတ်ကြတဲ့အခါကျတော့အမေဘက်ကဲဖြစ်ရတယ်ဟာတို့သုဒ္ဓတဇရောက်သွားရတယ်ဟာတို့ဆိုတာလေဓာရီပြီးကြတော့တာပေါ့ဗျာနော်အဲ့တော့ဘုရားဟောတဲ့ဓာတိနဲ့ဇာမရဏတော့လုံးဝရှင်းရှင်းကျင်းနေမှာလုံးဝအဲ့ဒါတွေမဟုတ်ပါဘူးလို့ဒီလိုပြောရမှာပေါ့နော်
จ้าตัวเนี่ยดีกูกองนี้ออกมาเจ้าตัวเนี่ยลุกเข้าแยกออกมาปีบีกะล่ะเจ้าตัวปูตั้วราดิหนาตั้วราดิเจ้าตัวมาขี้ยาจีดิซูซูวาวาขี้ตั้วราดิอ่ะขี้มาเลยบ่แต่แล้วเจ้าตัวอ่ะคู่หลู่กองหลู่กองเตี่ยวขึ้นไปแม้แต่แกโลเนี่ยตูเนี่ยเนี่ยอมตะอโพตังหะบีขึ้นเนี่ยแต่คราวเนี่ยที่ได้องค์ษาโกเจ้าตัวย่าออกแห่แผ่บีเจ้าตัวอยู่ไล่เลยสัวแล้วอยู่ไล่เลยเจ้าตัวมาทัวได้อาชีพนี้ทุกข์ไม่อยู่ยากอมตะกูนาล้อเนี่ยอาชีพนี้ทุกข์เลยจุติยอกบีอมตะกูโอล้อเนี่ยอาชีพทุกข์เลยจุติยอกบีทีนี้ตุ๊กเนี่ยเมียเตียวๆกูเนี่ยเจ้าก็เนี่ยป้าไล่อุ้มเลยสูยเนาะเตยกูเตยอยู่ยอมมาบ่เนี่ยเนาะอยู่ว่าไม่ดีดิจันทร์มามาเลยโหเนาะไอ้ลูกจันทร์มามาพี่มันรู้เตยกูตีด่าเนี่ยเนาะไอ้นี่อาชีพမျိုးสรอกလူတွေဟာမသိကြတော့ဘူးဗျာမသိလို့မခံရဘူးလားတဲ့သိခံနေရတယ်သိခံနေရလို့လဲဒါလို့ကိုမသိဘူးဗျာနော်မသိတဲ့အတွက်လည်းပဲသူ့ဘောမှာအပြစ်မမြင်တတ်ဘူးအပြစ်မမြင်တတ်တဲ့အတွက်လည်းပဲနောက်လည်းပဲဆက်ဆက်ဖြစ်လေအောင်ပဲလို့ဒီလိုပြောရမှာပါဗျာဟုတ်တယ်လေအောင်ပါပဲဇာတိနဲ့ဇရာပါရဏကတော့ဖြင့်ဒုက္ခဇာတိပုဏ္ဏဗုဒ္ဓံလို့ဆိုရမှာဒီလိုဇာတိတွေဒုက္ခဖြစ်တဲ့ဒီလိုဓာတိတွေခဏခဏရောက်နေတာလို့ဆိုတာမျိုးပြောတော့ဗျာအဲ့ဒီဟာနေပြီးတော့လွတ်ခဲ့ပြီกว่าမင်းအဲ့ဓာတိတိထောက်နေတဲ့တဏှာဆိုတဲ့အကောင်မင်းတော့မထောက်တော့ဘူးနဲ့ဒီလိုမျိုးလို့တွားနေပြီးတော့ဥဒန်းလုံးလိုက်တာမဟုတ်လားဗျာအဲ့တော့နတ္တိဓာတိကုဏဘောလို့အဲနောက်တခါအယမန္တိမာဇာတိလို့အတ္တကဓာတိလို့ပြောဟောတဲ့ဒေသနာတွေကဓာတိမှန်မြကတော့ခုနကလိုပဲပြောတော့ဗျာရဲ့တဏ္ဍာဆိုတဲ့ဒုက္ခเนาะဒုက္ခနဲ့တန်ត្រာကတော့ဒီနာကျင်ကြထဲမှာထိုးရမယ်ဟာပါเนาะတန်ត្រာကိုပဲဒုက္ခပြောတာလို့ဆိုတော့ဒီဒုက္ခကိုမသိတဲ့ပြားကတော့ဘလို့မဇာတိနဲ့ဇရာမရဏကမသိနိုင်ပါဘူးဒုက္ခကိုမသိတဲ့ပြားကတော့ဘလို့မသမုဒိယနိရောဓမဂ္ဂကလည်းမသိနိုင်ပါဘူးဘလို့မသမုဒိယနိရောဓမဂ္ဂနဲ့ဒုက္ခကိုမသိဘူးလို့ဆိုရင်တော့အရိယတ္တသာဆိုတာလည်းပဲဘယ်လိုမှမပေါက်နိုင်ပါဘူးအရိယတ္တသာကမပေါက်တဲ့ပြားကတော့ဇာတိယူလို့ရှိရင်အမိဘိုက်ခေါင်းထဲဟာပဲယူရမှာပဲဗျဘေးမှလွဲရပြူနိုင်ဘူးသရဝရဏယူရင်လည်းအဲ့ဒီတိုင်းပဲတုတ်တန်တ္တရောက်သွားကြတဲ့အတိအောင်နေယူရမှာပဲဗျဒါဒါဘာလို့ဆိုအရိယတ္တအတော်မနံလို့လို့ပြောတော့ကိလေသာကြတော့လည်းတကယ်အပြစ်တရာဖြစ်တဲ့အနုတ္တိယကိလေသာပြတ်ခြင်းနဲ့ပြောင်းပါအနုတ္တိယကိလေသာလည်းရောက်ပါတယ်ပထမဦးချင်းလည်းပဲတကယ်သမုဒ္ဒိတာပထမဦးလို့ဘယ်လိုမှပေါ်လို့ဘယ်လိုမှပေါ်နိုင်ပါဘူးညာဘာလို့လဲဆိုရင်တော့ဒီသန္တရာမြင်မှပဲဒီသမုဒ္ဒိတာပဟံကလည်းပဲဖြစ်နေတာဆိုတော့သန္တရာမြင်မှမရှိတာဆိုတော့လည်းပဲသမုဒ္ဒိတာပဟံဆိုတော့ဝေဒီပေါ်လို့ဒီလိုပြောရမှာပါညာဒါအဲ့ဒါဣဝိရိကရဲ့မုံမိတ်ပါကြတော့အဲ့ဒီသန္တရာပေါ်တော့သူကိုယ်ရဲ့ဘီရင်းတင်လာတာဟဲ့ကိုယ်ရဲ့ဘေးရည်နာမဟုတ်ပဲ तू ကပါပြောလဲဆိုတော့ဣတိရိယာငါကြောက်ကြက်နေတာဟာတဲ့မိုးမိတ်မှာတပြက်တင်နေစိုက်ထားလို့ပြက်နေတာတပြက်တင်နေခေါင်းအုပ်ထူတော့အဲလိုဖြစ်သွင်းတင်တာပြီးရဲ့နေနေတယ်တပြက်တင်နေခေါင်းခေါင်းရဒါကလည်းအရင်းကြီးစားတာဟောလို့ဆိုပြီးပြက်တာတပြက်တော့ဘောဟာပြက်တာတပြက်တော့ तू ကတော့ဘေးရည်တတ်တာဟောပြက်တာဟောအဲ तू ကပြိတိကတော့မဟုတ်တရားပြိတိကတော့မဟုတ်တယ်ပဲဆိုတော့ပြိတိကကတော့သူ့ရှာမသူကြတော့ပိဋကတ်နဲ့ဖြင့်ဒီအပြည့်ရဲ့အကြောင်းကိုသူမရှားတတ်ဘူးလေမရှားတတ်တော့ဟိုပုံစိုးမတွေပါလေရက်ထဲမှာပြောရကြတယ်မဟုတ်လားတကယ်ပြီးမဆိုင်ကောင်းဘူးပြက်တတ်တယ်တော့ပါလို့ဆိုတော့ရတော့ပေါက်ပန်းလို့ဆိုတာကတော့ပေါက်ပန်းလို့ဆိုင်အဲပေါက်ပန်းအစူရပွေလေပါပြည့်တယ်တဲ့ဒီမိတ်ကောက်ကြတာဟုတ်လားအဲအဲ့လိုမျိုးလို့ကျုပ်ဆိုတော့ तू ကတော့ဘေးရင်ပညာတတ်တဲ့ပုံကိုယ်တဲ့အထက်ကပိဋကတ်သုံးပုံဆောင်တော့ရုပ်တော့လို့ပြောပါဗျာတော့ပိရိယတတ်တဲ့လူအောင်မဟုတ်ဂိမ့်နဲ့ခန်းနဲ့ကနားနဲ့လုံးမှာနော်အခုမဟုတ်ဘူးအရက်ထဲကပြောတဲ့စကားတိုင်းတပြက်ပင်တိုင်းပြက်တတ်တယ်လို့ဆိုတဲ့အတိုင်းဒါကြောင့်ပြက်တာခုတ်တယ်ဗျာဘာလို့လဲဒါဖြစ်နေကြတာလေဗျာဒါတပြက်တည်းကဒါဖြစ်နေတာအဲ့ဒီခုတ်ရအဲ့ဒါကြီးခုတ်ပြီးတော့တခါတည်းဒါဒီကြောင်းဝင်ကြည့်ရမှာဝင်ကြည့်ရတာဒါဘောသူ့ရဲ့တိုင်နဲ့ဖြစ်တယ်ဒီမုံမိတ်ကုန်းကြီးကသူ့ပိုင်တာဟုတ်ဗျအဲ့ဒီမှာလည်းရေလွှဲတူပေးတာတော့ရည်နဲ့ကတော့တဲ့ရင်တော့မုံမိတ်အခြေကိုရောက်တယ်။တက်တာလေးကခဏပဲလို့ဆိုတဲ့အခါကျတော့လေမုံမိတ်ကွင်းနေရတော့တောင်ကုန်းနဲ့တောင်ကုန်းဆိုတော့သူကတော့ရည်မရဘူးပေါ့ဗျာ။ရည်ဆိုရင်ခက်ခက်ခဲခဲပေါ့မြစ်ကနေပြီးတော့တင်နေတဲ့ဟာကလေးနဲ့ပဲရတာဆိုတော့
ตื้อเลยเล้าแน่ๆนี่ถ้าได้ชื่อบ่เนี่ยอะคู่จ้ะတော့ยีรวยจ้าวจ้าวๆเนี่ยย่าตาบิโลโซเรขาจ้ะတော့ตะเปี้ยนบินี่ใส่จ้ะတော့ล่ะโอ้เปียไอ้นี่แหละตื้อเลยเล่าบ่งี่บ่เปียเนาะไอ้เล่าบ่งี่แหละเมม้าเนี่ยหลุดถั่วเนี่ยแล้วตู่จ้าวเนี่ยเล่าเนี่ยแหละถั่วเนี่ยแล้วตู่เลยเว้ยไอ้หลุดโตๆผิดเนี่ยบ่เปียตาเออสรเอราโอ้ตั้วนี่พี่รอยาฆาอุเบกขอมล่ะเตฑาอุเบกขอมล่ะอุเบกตะมีเลื้อยได้ในขาจ้ะเนาะปาเลื้อยได้ตะเบี้ยบินนี่จ้ะอู้คือตัวเตฑาโหตะเบี้ยบินนี่ชะแล้วสรอเมนหุบตัวล่ะเว้ยเนี่ยตัวหาดาเออผิดตาเนี่ยพี่รออู้ดูทีบุญญีเนี่ยน่ะทีโหลမျိုးโหลอุเบกตะมีนี่โตมาได้ทีမျိုးยောက်ตาฮะใช่ๆตันตระโหไม่มีรู้ป่ะเนาะตันตระก็มีเนาะเว้ยอุบัติมีดิชอบลงบ่มาเลยปอเนาะทีนี้ก็โกขึ้นโกขันไล่มั้ยตู่ขึ้นเนาะขึ้นแต่ตู่โหเว้ยกุ๊กโกแล้วมาอะตาไม่ตันขึ้นนี่อยู่สิไม่ตันขึ้นเนี่ยปุ๊บนี่ขึ้นแต่ตาโหด่าตู่ขัดท่อมาพอล่ะอาจารย์ว่าไม่ตันขึ้นนี่อยู่สิอาจารย์โยว่าไม่ตันขึ้นนี่อยู่สิอยู่ขัดท่อมาพอไอ้หลูမျိုးหลูตะแกปิวิตาดาติดีสิเนาะปิวิตาดาเปลี่ยนจ๋ามาพอล่ะกูว่ากูอุบัติมีเว้ยตู่ลงไล่ตาเว้ยจ้ะล่ะအဲတိတိရတဲ့သင်ရတဲ့တာရီရမယ်တန်ရာပြပြရတဲ့တာဒီမဟုတ်ပဲလို့ပြောတာဟုတ်ဘူးတန်တရာအတိကိုဖုံးကွယ်ထားပြီးတာဖြစ်တဲ့စသည်တွေကိုတို့သိကြတာဗျာတော့တကယ်လို့အင်တာရီပြရတဲ့ပြရတဲ့လေးလာပြီးတာဒါလည်းကောင်းတယ်မမမီပြတန်ခါရကျေတော့ဆက်ထားတင်ခိုင်းအားလားဆက်ထားတယ်ဟောဆက်ထားတင်ခိုင်းနာကိုရွေပြီးတော့ပဲဗျ1300ခုနှစ်12ခုနှစ်လောက်ဒီတော့ပိဋကတ်၃ပုံစံမျိုးပဲကိုအဲမွေးရတာပေါ့သာဥတွင်တော့ပေါ့နော်မွေးရတာကတတိယတည်းကြားဦးလားကျတော့ဥပိစိတ်တာရာဘီဝန္တာတိပိဋကတ်သာမျိုးပဲတော့ကြည်ရတာမဟုတ်ဘူးတဏယနာပြမှာမလို့သူ့ကိုတိပိဋကဘုရားပြေးလိုက်တယ်လို့အဲ့လိုပြောတာပေါ့လေမဟုတ်ပါဘူး။ तू ကစာတော့တယ်။အဲပြောမထင်တော့ဗာလိတက်ကြဒီဟာတော့ဘာလို့မှဝတ္တန္တကာတော့ဘာလို့ပေါ့လေပထမဆုံးရတဲ့ဝတ္တန္တကာထင်တယ်။အဲဟာပြီးတဲ့ကျလို့စာတော့တော့သူ့ရဲ့တက္ကကြီးသာဥတွင်ကလည်းပဲတဏယနာတင်ညင်းတဲ့သူတွေမှာတထေးကြီးကောင်းမဟုတ်လား။အဟုနုတို့နဲ့ပေါင်းပြီးတကလား။အဲ့လိုပဲပူကြတာပေါ့ဗျာ။ဝိကြတော့သူတို့တင်ရရင်တော့တင်ပါ16ခုနှစ်မှာတင်ပါဆိုတော့1316ခုနှစ်16ခုနှစ်မှာတင်တဲ့အချိန်မှာတော့တိပိဋကတော့ကြည့်ရမယ်ပေါ့အဲလိုမျိုးနဲ့မွေးလိုက်တာဘယ်သူမှသိမအောင်မြင်ပါဘူးပေါ့အဲတော့သူ့ဦးဇင်းကိုတပြတ်မပြောတဲ့အခါကျတော့သူ့ဦးဇင်းကခက်ရင်မပြောရင်တိပိဋကဟောတယ်ဦးစိတ်တာပေါ့နော်ဒါပေမဲ့လည်းသူပြန်လိုက်တဲ့အခါကျတော့ပြန်တိုင်းပြန်တဲ့ချောချောမောမောကြီးတဲ့အကုန်လုံးပြီးစီးအောင်မြင်တာပေါ့ဗျာအဲလိုအောင်မြင်တော့ကနာကုန်တယ်မှာတူအောင်နေတယ်ဒီပိဋကပေါ့နော်အဲ့ဒီပိဋကတဲ့အချိန်ညောင်းကဒီပိဋကသာမွေကိုဖြေဖို့ရတယ်အဲ့ဒီသာမွေကြီးကြပ်တဲ့သူကပြည်ပြည်ကြီးကြပ်အဲဒါတော့သူ့အဖွဲ့ကြီးကြပ်တာပေါ့နော်ဖွဲ့ကြီးကြပ်တဲ့အခါကျတော့ပုံပြန်ဖြာတော်လို့ဘယ်သူလိုပဲကြာအဲ့ဒီတော့တော့ဒါဖြာတော်တွေကဒီပိဋကရဲ့အဖွဲ့ရဲ့ဥက္ခပေါ့နော်အဲလူမျိုးလို့ဆိုတော့ဥပိစိတ်ကတော့ဖြေပါပေးခံရတယ်လို့လူလည်းပဲပြောကြတာပေါ့ဗျာဒါပေမဲ့သိတော့ဟုတ်ပါတော့ဟုတ်ပါဘူးအခုလောက်တော့ကြက်ချင်မှတော့ကြောက်အောင်ပါဗျာတော်ရဲ့ဒီကြီးဖြစ်တာကိုလည်းတော်တာတော့မှန်တော်တော်တာတကယ်မှန်တော်တာတော့လည်းဟုတ်တယ်အဲလိုတော်တာဆိုတော့တကယ်ပဲကြောက်နေကြောက်နေအောင်သွားတာလည်းဖြစ်နေပါတယ်ဘာလို့ဆိုသူများတွေလည်းအောင်ကြတာတွေ့ရတယ်လေမပကုတ်တိပိတိကတော့လည်းအဲလိုပဲအောင်သွားတာပြင်လာပဲအောင်တော့လည်းဟုတ်တယ်မချေမနောင်တော့မဟုတ်နည်းနည်းတော့တောင်းတယ်ဒီနာ6နှစ်လောက်ကကြာတယ်တပါသုံးပါအားနှစ်ပြီးသားတယ်ဟုတ်တယ်ဟုတ်တယ်ဒီကဲတော့ဒါကပြုမလာနဲ့ကြောကြတော့စစ်စစ်ထားပါဟုတ်တယ်ဟုတ်တယ်ဟိုကပြုတော့တလာရဲ့နိမိတ်လာရဲ့ဥစ္စာကလာရဲ့ပြစ်ပြစ်တော့ကတော့စစ်စစ်ကိုစောင်းဟုတ်တယ်ပြုမလာတော့ပိုင်းကြတော့မှာဟုတ်တယ်ဟုတ်တယ်ဒါပေမဲ့အဲ့ဒီလိုကတော့မတတ်တဲ့ချိန်မှဒီမှာငါနှစ်ငါးခေတ်ကြည့်ကြတော့ကဘုံဘောတော့ပြတ်ပြစ်လာတယ်ဟောဟုတ်တယ်ခုတော့မင်းကမှကိုတိပိဋကပိဋကတုံးပုံဆောင်တဲ့ပုဂ္ဂိုလ်ဟာ၃မှ၄ပါးလာရှိတယ်လို့ပြောတယ်။မင်းကွန်းတစ်ခုရဲ့ပါကိုပဲနော်။မင်းကွန်းရဲ့တိပိဋကနေခဲ့တဲ့ကျောင်းမှာလည်းပဲတိပိဋကပုံညမှုဒီလက္ခဏာလားမသိဘူးသူ့ကိုအတဲ။နောက်ဒီဘုံမိတ်မှာလည်းပဲဒါလည်းထောက်တယ်ပေါ့နော်။ဉာဏ်ဝိသကဝါမှာလည်းတမ။ဟုတ်ကဲ့။ဟုတ်တယ်မင်းကွန်းနဲ့
ะไกเนี่ยสวยคู่สวยก็เนี่ยเราพ่อทาร่ายอี้เนี่ยเลยเดียวเราเรียนต่อเลยเสร็จนะตื้อมาเนาะทุกที่รถต่อให้ตัดตื้อมาตะไกเนี่ยต่ออะไรนะเรื่องของเรื่องดีแล้วเนี่ยอี้เนี่ยเราดีวิธีการเราเรียนเนี่ยเราต้องชมเราพ่อทารีเลยตัวปาราดูรูปารุสเลยก้าเข้าทารีเนี่ยเออตัวเราเลยเวลาอาจารย์ทารีเนี่ยเราเลยไม่ไกลว่าอะไรนะก็ได้ตัวเนี่ยก็ได้แค่กี่เทมันก็ได้ผมมาเลยคือยืดเจ้ามาเจ้าก็แล้วแต่ช่วยเหลือดีเนี่ยดีตองตองนี่จะเหลือละเจ้าจะเล่าไปจ้ะเอาเดี๋ยวจังหวะเราเราจะช่วยเนี่ยมีนี่แล้วนี่ทีเดียวแต่ช่วยเนี่ยลีเราเก่าหนิวะตรงนี้แม่เราเก่าหนิวะไอ้นั่นเลยไอ้ตะขาตัวบุราเราจะกาเนี่ยสวยกว่าเนาะแต่ก็เราทีเดียวเราจะก็ตัวนี้จะทีเดียวเราจะสาระถ้าว่าลุ่นหลังกันจะมีเรื่องนี่ไปกันกูเนี่ยกูเนี่ยกูเนี่ยไปมาเรื่องเราพัดเลยสาธุมันเลี้ยวเด็ดนี่บ่เนาะกูได้ชื่อที่จะมามาเอาเลยนูนมามาลุดเอาแต่กูได้ชื่อนูนมามาลุดไปเอาไปแค่เราที่จะมาเอาเรื่องว่ากูได้กูเองที่มาจากจุดมันเลี้ยวอะไรแต่ไม่งงเนี่ยตัวเอามาไปสุดยอดตัวเราดูแล้วนะครับไม่ติดหลับเราในแล้วเนี่ยแจ้งเช่นนั้นกูจะเริ่มงงงเอาหมดอีกแค่เดียวนะจะบอกเออละเราไอ้กบมาคนจริงเดี๋ยวตาวันตาวันตาวันเดี๋ยวรอเขาเดี๋ยวเดี๋ยวเราพิจารณาเอาไว้ละเลยเอ็มดูว่าเราเตะตองกองประเทศไหนเตะเด็ดเตะแล้วนี่จะมีอะไรเตะทองนี่สองอ๋อเขาเหลือ